Hello, မင်္ဂလာပါ. Hello, မင်္ဂလာပါ. ဒီနေ့ကတော့မတ်လ22ရက်နေ့ဒါကျွန်တော်ရဲ့ညပိုင်းလိုက်ရှိုးလေးပါ Hello, မင်္ဂလာပါ.အဲ့တော့ဒီနေ့ live show လေးကိုတင်ဆက်ပေးလိုက်ပါတယ်အားလုံးမင်္ဂလာပါအားလုံးမင်္ဂလာပါ. ဒီနေ့မတ်လ20ရက်3ရက်နေပါမရိယပြောရွေးဒီတိုင်းသားနယ်မြေရဲ့ဤပုံလေးနေပဲကျွန်တော်တို့ပြန်ပြီးစအကြအောင်အဲ့တော့ဒီဤပုံလေးတွေအနေနဲ့ဒီတိုက်ပွဲတွေဒီနေ့တောက်လျှောက်ဖြစ်နေတယ်ဆိုတဲ့နေရာမှာဒီခြေတန်းစခန်းတွေမှာသူတို့ခြေချထားတဲ့နေရာတွေပေါ့နော်ဒီခြေချထားတဲ့နေရာတွေမှာဒီရှေ့တန်းစခန်းတွေမှာသူတို့ဒါအမြဲတမ်းစင်အင်အားတွေပို့ပြီးတော့စင်အင်အားတွေတည်ဆောက်ထားတဲ့နေရာပေါ့ကဲတပြိုင်နက်တည်းမှာပဲဒီမြို့ပြအုပ်ချုပ်ရေးတွေနဲ့ဒီမြို့နယ်တွေမှာစစ်တန်းစခန်းတွေကိုတည်ဆောက်ပြီးတော့ဒီမြို့နယ်တွေကနေပြီးတော့တစင်ဒါပြည်သူတွေကိုပြပြနေအောင်ထိန်းချုပ်ထားမယ်စီမံချက်ပေါ့အဲ့ဒီစီမံချက်နှစ်ခုနဲ့ဆရာနာရှင်ကအာနာတိဆောက်တာအဲ့တော့ဆရာနာရှင်ရဲ့ဒီအာနာတိဆောက်ထားမှုကနေပြီးတော့ဒီမြေဥတော်လိုင်းကြီးကလူထုတော်လိုင်းကြီးနဲ့စတာအဲ့တော့လူထုတော်လိုင်းကြီးနဲ့စလာတဲ့အခါကျတော့လူထုတော်လိုင်းကြီးကနေပြီးတော့ပြည်သူတွေကဇဏပြပွဲတွေနဲ့စပြီးဆိုရင်မြို့ပြမှာသူတို့ရဲ့ဒီထိန်းချုပ်ထားတဲ့အနေအထားပြည့်ဝင်သွားတယ်အဲ့တော့ပြည့်ရင်သွားတဲ့ခါကျတော့အဲ့ဒါကိုသူတို့ကနောက်ဆုံးဒီသူတို့ပြောတဲ့ဒီအုတ်ချုပ်ရရန်တရားတွေပေါ့နော်ဒီဝန်တိုင်းရန်တရားတွေပါပြည်သူဘက်ကပါလာပြီဆိုရင်ဒါနောက်ဆုံးသူတို့အနောက်ကွယ်မှာပုံနေတယ်စစ်တပ်ကလမ်းပေါ်ထွက်လာပြီးပြည်သူတွေကိုနှိမ်နှင်းပြီးပြစ်ခတ်ပြီးစစ်အုတ်ချုပ်ရပုံစံနဲ့ပြန်ထိန်ပြီးမှသူတို့စိတ်ကြိုက်ခဏတော့ဝန်တန်းတွေကိုပြန်လဲအလုပ်ဖြုတ်သူတို့လူတွေပြန်ခံပြီးတော့မြို့ပြအုပ်ချုပ်ရေးကိုပြန်တည်ဆောက်အဲ့လိုတည်ဆောက်တဲ့အခါမှာကနတော်ကမြို့ပေါ်မှာရှိတဲ့ဒီလူထုတော်လိုင်းရေးကဒီလွမြောက်နေပြည်သူကိုပြန်ရွှေ့သွားအဲ့တော့လွမြောက်နေပြည်ကိုပြန်ရွှေ့သွားပြီးတော့လွမြောက်နေပြည်ကနေတဆင်ဒီရှေ့တန်းစခန်းတွေမှာတိုက်ပွဲတွေပြန်ဝင်အဲ့ဒီချိန်မှာအဲ့ဒီရှေ့တန်းစခန်းမှာတိုက်ပွဲဝင်လာမယ်ပြည်သူတော်လိုင်းရေးလွမြောက်နေပြည်ကတော်လိုင်းရေးအင်အားမကောင်းအင်အားချိနေသွားအောင်တဖြည်းဖြည်းနဲ့သူတို့ကခြေမုံခြေမုံပြီးတာနဲ့အဲ့ဒီလွမြောက်နေမြေမှာရှိတဲ့ဒိုင်းသားတွေကိုသွေးခွဲတာအခွေရည်တွေနဲ့လုံပိုင်ကွေးတွေနဲ့လုံပိုင်ကွေးတွေနဲ့ခွဲထားဒါဆိုရင်လွမြောက်နေမြေကိုရောက်လာတဲ့တော်လိုင်းရဲ့အဖွဲ့အစည်းတွေကတဖြည်းဖြည်းနဲ့အင်အားချိနေသွားအဲ့လိုချိနေသွားပြီးမှတခါလွမြောက်နေမြေမှာတော်လိုင်းရည်ကြီးလက်နက်ကန်တော်လိုင်းရည်ကြီးကြဆုံလက်နက်ကန်တော်လိုင်းရည်ကြီးကြဆုံသွားပြီးသူတို့ငကိုအတိုင်းမူရင်းဖြစ်တဲ့အတိုင်းပြည်ထင်းကမြို့ပြတွေကိုလည်းသူတို့ဆက်လက်ထိန်းချုပ်လူမျိုးနေပြည်ကိုလည်းသူတို့ထပ်လက်ထိန်းချုပ်ပုံစံနဲ့ဆရာနာရှင်စနစ်ကြီးကိုတည်ဆောက်ထားတာအဲ့တော့ဆရာနာရှင်စနစ်ကိုဒီလိုနီးနဲ့တည်ဆောက်ထားတာဖြစ်တဲ့အတွက်လူမျိုးနေပြည်ကိုရောက်လာတဲ့ဒေါ်လာကြီးတွေအင်အားမလျော့သွားအောင်လူမျိုးနေပြည်မှာရှိတဲ့ဒေါ်လာကြီးတွေပို့ပြီးတော့အင်အားကောင်းလာအောင်အဲ့ဒီသားမှာရှိတဲ့တိုင်းသားတွေအားလုံးလည်းပို့ပြီးတော့အင်အားပို့ကောင်းလာအောင်ပြီးတော့အဲ့ဒီအဖွဲတွေအားလုံးနဲ့အချင်းချင်းစီးလုံးညီညွတ်စွာနဲ့ဆရာနာရှင်ကိုပြန်တော်လှန်အောင်ချိတ်ဆက်လှုပ်ဆောင်နိုင်မှသာလျှင်ဆရာနာရှင်ကိုဆက်လက်ပြီးရင်ဆိုင်လို့ရမှာအဲ့ဒီအချက်ကနံပါတ်1အရေးကြီးတယ်နံပါတ်2အချက်မြို့ပြတွေမှာရှိနေတဲ့ဆရာနာရှင်ရဲ့ဒီဒ
ဖိနေထားမှုကိုခြေဖြတ်ဖို့အတွက်စီဒီအန်ရန်တရားတွေပြီးတော့နန်စီဒီအန်တွေကိုတတိပေးမှုတွေကနေတဆင့်မြို့ပြအနေထားမှာဆက်အာနာရှင်အုပ်ချုပ်လို့မရအောင်ယူဂျီဒီအန်တဆင့်ကနာတော့လူလူလှုပ်ရှားမှုတွေဆန္ဒပြပွဲတွေပြည်သူတွေရဲ့ဒီဆိုင်လန့်တပိတ်တွေကနေတဆင့်ချိတ်ဆက်ထားတာအဲ့တော့ အဲ့ဒီနှစ်ခုလုံးကတပြိုင်တည်းတည်းအားကောင်းမှသာလျှင်ကျွန်တော်ຫນွေဦးတော်လှန်ရေးကအပိသက်ဆက်အာနာရှင်ချိန်မုံကြီးကိုဆက်လက်ကြည့်တယ်လို့ရမှာဆက်လက်ကြည့်တယ်လို့ရမှာအဲ့ဒါကိုကျွန်တော်ຫນွေဦးတော်လှန်ရေးကလုံးဆောင်ထားနိုင်တယ်ຫນွေဦးတော်လှန်ရေးကအဲ့ဒီနှစ်ခုလုံးဆက်အာနာရှင် ဖြိုခွင်းမယ်မြို့ပြတော်လှန်ရေးကိုလွန်မြောက်ဒေသမှာရှိတဲ့ကျွန်တော်တော်လှန်ရေးအဖွဲ့အစည်းများနဲ့တိုင်းသားတွေရဲ့အင်အားကြီးထွားလာမှုမျိုးကိုဒီနှိမ်နှင်းမဲ့စီမံချက်တွေကိုကျွန်တော်တို့ကတားဆီးထားနိုင်ခဲ့တယ်။ဒါဆိုရင်မြို့တော်လှန်ရေးရဲ့အဓိကအသက်ကဘယ်မှာရှိနေလဲ? နှစ်နေရာမှာရှိနေတယ်။လွန်မြောက်နယ်မြေမှာလည်းရှိနေတယ်။မြို့ပြတွေမှာလည်းရှိနေတယ်။အဲ့ဒါဘယ်နေရာမှာရှိနေတဲ့နေရာရှိနေတယ်။တနေရာကမြို့ပြတွေမှာရှိနေတယ်။နောက်တဲ့နေရာကမြို့ပြတွေမှာရှိနေတယ်။ အဲ့တော့မြို့ပြဒီမှာပထမဆုံးကျွန်တော်တို့လှုပ်ရမယ့်အလုပ်ဟာဆစ်အာနာရှင်ရဲ့နောက်ွယ်ကနေပြီးတော့ထိန်းချုပ်ထားတဲ့ဒီစစ်တပ်တွေကိုကျွန်တော်တို့ကပေါ်လည်အောင်ပြည်သူကိုချပြပြီးအဲ့ဒီစစ်တပ်ရန်တရားနဲ့ပြည်သူနဲ့ကြားထဲမှာအဆက်အသွယ်ပြတ်ဖို့လှုပ်ဆောင်ခြင်းပဲအဲ့တော့ဆစ်အာနာရှင်ကအဲ့ဒီစစ်တပ်နဲ့ပြည်သူနဲ့ကြားထဲမှာ ပြန်လဲပြီးဆက်ဆံရေးကောင်းအောင်ကြိုးစားမယ်ကျွန်တော်တို့ကတော့ဆက်ဆံရေးမကောင်းဘူးပေါ့နော်ဆက်ဆံရေးမကောင်းဘူးဆိုတာလေဒါအမှန်တိုင်းပါမတရားလဲပြောတာမဟုတ်ပါဘူးဆရာနာရှင်ရဲ့မျက်နှာဖုံးကိုပြည်သူကိုချပြမယ်ပြည်သူကိုချပြမယ်အဲ့တော့အဲ့လိုလှုပ်ဆောင်မှုနေရာမှာဒီမြို့ပြတော်လှန်ရေးတွေမှာဆရာနာရှင်ရဲ့ရဲဆက်ဆက် ပြကနေနေမှုတွေရက်ဆက်မှုတွေကနေပြည်သူကဒီဆရာနာရှင်မျက်နှာဖုံးကိုတွေ့ပြီးတော့ပြည်သူကသူတို့နဲ့မဆက်ဆံခြင်းတော့ဘူးဒါဟာမြို့ပြတော်လှန်ရေးမှာထိန်းထားနိုင်တဲ့ဆရာနာရှင်အကြောက်ဆုံးဆရာနာရှင်လုံးဝဝါဒဖြန့်နေတဲ့တမတော်ကိုထောက်ခံခြင်းပြစ်တပ်ကိုထောက်ခံခြင်းတမတော်ကားသာလဲတိုင်းပြည်ကိုကယ်တင်ရှင်ဖြစ်ခြင်းဆိုတဲ့သူတို့ရဲ့ဒီ narrative ကိုကျွန်တော်တို့ကချစ်ပြတ်ထားနိုင်တယ်။အဲ့ဒါချစ်ပြတ်ထားနိုင်ပြီဆိုရင်ဆက်အာနာရှင်နဲ့မပူးပေါင်းရေးကနေပြီးတော့စစ်တပ်သေးကိုယုံရှာပြီးတော့ဝင်ဝင်ချင်းချင်းစစ်တပ်ကိုဒီသူတို့ရဲ့ဒီအဓိကရေတောက်မြစ်ဖြစ်တဲ့တပ်သားသစ်စုဆောင်ရေးကိုကျွန်တော်တို့ကတားမြစ်ထားနိုင်တယ်။အဲ့ဒီအချက်ကကျွန်တော်တို့အောင်မြင်တယ်။နောက်တစ်ချက်ကကြတော့ဒီတိုင်းသားဒေသတွေမှာ တော့တိုင်းသားဒေသတွေမှာကြတော့တိုင်းသားဒေသတွေမှာကြတော့နယူးတော်လိုင်းဒီမိုကရေစီဘက်တော်တော်လိုင်းဘက်တော်သားတွေကြမှာစီလုံးမှုချိတ်ဆက်မှုအင်အားတည်ဆောက်မှုပို့ပြီးအင်အားတောက်တင်းလာမှုအဲ့ရနေမှာအဲ့ဒီဒေသတွေမှာကျွန်တော်တို့လက်နက်ကိုင်အဖွဲ့တွေနဲ့တိုင်းသားလက်နက်ကိုင်အဖွဲ့တွေတည်ရှိနေမှုကြီးထွားလာမှု ဆရာနာရှင်ရဲ့ရည်ရွယ်ချက်ကကြတော့အဲတိုင်းသားဒေသတွေမှာတရှိုးဒလန်တွေထည့်မယ်တော်လိုင်းကြီးနဲ့အတူသူတို့တရှိုးဒလန်တွေထည့်မယ်ဧရိယာတွေစေးသွေးခွဲမယ်ဧရိယာတွေစေးဝေးပါမယ်ဧရိယာတွေစေးနှောက်ရှက်ပြီးတော့ ကျွန်တော်တို့ PDF တွေတိုင်းသားဒေသမှာခြေချလို့မရအောင်တိုင်းသားတွေနဲ့တိုင်းသားဒေသကလည်းဆက်လက်ပြီးအင်အားကြီးထွားလို့မရပြီးပြိုကွဲသွားအောင်တဖြည်းဖြည်းနဲ့လုံပန်းပါပြီးအချင်းချင်းပြန်လဲမယုံကြည်ဖြစ်မှုတွေအချင်းချင်းပြန်လဲ
八强路给啥不呢？八强路给啥不？他 ABS 也批给了八强路。啊，前天没有木进呢，国家、别家、大家、片家、包山牛批比，哎啊，青年比，哎的，哎的，有的个，有的那个个毛头青梅，有的那个个你的心，就看在是看那个你的心。这里亚个吧，说的，多来一增加一个毛头青梅。American 是吧？多来一增加一枚。好了，多来一增加一个，虽然那些啊，毛头们来讲，好了，哎，多来一增加一个，毛头多嘛，晓得对？哎，那个就那如果单边边漏网嘛，他说呢，哎，你单个地大的个要拉的。你当然也不会是这个，因为他们在南北啊，苏西啊，比如丹达的那些新币啊，丹达亲戚的那些，因为不集团了啊，因为那里的丹达的那些边苏上，那里边苏上，维基边苏上，比如谁讲是有边带来的啊，边来就是我的呢，谁讲是撇钱的，因为钱的啦，那乌那破路，当然也破的个，丹达以下的个。别死呀！别死叫！这样那些人对怪物的阿龙，撇清谁的阿龙，单边楼啊的楼啊，没有找来人嘛？一级上楼呗。哎喽，哎你一级上那窟窿我怎么做个？比如阿呢，西楼人家木阿呢，渐渐外表的阿呢。来对骗你的啊呢，楼下来的看嘛，东面家的看嘛，谁要那些啊教授，谁要那些啊骗谁进手，就那差别的那你也楼哈，你也搞哪里？哎罗，牛逼啊嘛嘞，你也搞哪里？牛逼也人家啊广州的吃啊，今天员工单食堂那食堂有嘛？我要楼来的 operation 啊，阿罗阿们在金马的 operation 没？哦，都是一大大的一堆牛逼咯，太有野王大逼咯。这 operation 机构事先稍微耐来了是吧？这些表现，谁安那些阳光单色他那就阳光单色用的也留着一丝包裹了。哎呦，牛逼啊嘛！就那种也楼上木啊，上面的，独家的这个。牛逼啊嘛！是的，比度的阳光表里的阳光 VIP， 满的里边 VIP。对家都苦干了，实在太文武不都嘛阿么不用，实在太文武不都嘛阿么不用，不都嘛实在太过文件了，实在过用下把笔，实在过没几件了，哎你一切个，谁阿那些阿都实在过吃昂露面，该啥呢？都一朝中，实在个皮肚里个那么看到没？给啥个？就那如个奥米奥卢卡那的皮肚啊呢？哎喽，牛逼啊！楼下墓地，你那嘞？山那边不会的个，跟那路路塞了的背地呀？我那家楼下墓牛走呢？就那路现在他那样卢卡那的？哎喽，哎，一切嘞奥米嘞，表情呢？这样那些也，这对照片的，对这老美都是这咋的？他也没给啥个，就那如果拍到他来的，独立的照片的，哎喽，干嘛的？其实的阿龙有我拉了吧，还拉他没？啊，别话那个的，五片的嘞 ，generation 这里，五片的嘞 ，BDI 阿米阿叔阿米伯阿拉拉，阿拉阿妈咪，啊，别话嘛咪，啊，古阳光曼德里那边罗 ，ARV， 不过，一滴大个，多来一点破的呀，古做一百几嘞，阳光大呗，等等咯，你这种个五万钞票咪，古做阳光大呗，都古来我干那呗，毛皮阿拉呗，阿弟，阳光大的吧。他阿皮话来干嘛？
တော့ကြီးစက်တရားလုံးမြို့ပေါ်ကဖြစ်လာတာမှန်ပဲဒါပေမဲ့မြို့ပေါ်မှာလှုပ်ရှားမှုကလည်းလုံနေတာလေဒါနောက်တစ်ခုပေါ့အဲ့တော့ရန်ကုန်မလှုပ်ဘူးဆိုတာရန်ကုန်ဒေသမလှုပ်တာကိုပြောတာရန်ကုန်မှာရှိတဲ့ဒီတကယ်တော်လှန်ရေးအဖွဲ့တွေကတော့ PDF တွေဖြစ်နေတာဒါအစီတရားပဲဒါအမှန်ပါเนาะဒါကကျွန်တော်တို့အပြည့်အဝလက်ခံပြီးသားပါဒါလူတိုင်းလည်းလက်ခံပြီးသားပါပြီးတော့အခုဒီအမှုပညာရှင်တွေပေါ့เนาะအခုအမှုပညာရှင်တွေကျွန်တော်တို့ပဲတော်လှန်ရေးအမှုပညာရှင်တွေအားလုံးရန်ကုန်သားတွေပဲရန်ကုန်ကပဲလာတာလေဒါတွေကအားလုံးအမှန်ပါအဲ့တော့အဲ့ဒါနဲ့ခဏတော့ကျွန်တော်တို့ဒုတိယအချက်ဖြစ်တယ်တိုင်းသားဒေသမှာအခုပြောတဲ့ PDF တွေကိုတော်လှန်ရေးတပ်ဖွဲ့တွေကိုပြီးတော့ဒီတိုင်းသားလက်နက်ကင်တွေကိုအင်အားမချိနေပဲနဲ့အင်အားပိုကောင်းလာပြီးတော့ပိုပြီးစီးလုံးလာပြီးတော့ပိုပြီးတိုက်ရိုက်ခိုက်ရိုက်ရှိလာအောင်ဝိုင်းဝန်းလှုပ်ဆောင်ပေးနိုင်တဲ့အချက်ကလေးအောင်မြင်တယ်အောင်မြင်တာဖြစ်တဲ့တွင်အတိုင်းသားဒေသတွေမှာဆော့ဆော့ပြောတဲ့ PDF တွေပေါ့ရန်ကုန်သားတွေပဲပြောပါတော့မြို့ပေါ်ကလူတွေပဲအဲ့ဒီ PDF တွေနဲ့ဒေါ်လာရေးတက်တွေနဲ့အီယာအိုတွေနဲ့ပေါင်းပြီးစစ်စင်ရေးတွေတစ်ခုပြီးတစ်ခုပြန်လုံနိုင်တာခဲ့တယ်အစမှာတော့ကျွန်တော်တို့ကရင်ပြည်နယ်မှာတော့ 4G ကော်တို့မှာကျွန်တော်တို့အငိုက်တော့မိခဲ့တာပေါ့ဒါပေမဲ့အခုကျွန်တော်တို့ပြန်လုံနိုင်ခဲ့တယ်အင်အားတွေပိုကောင်းလာတယ်စစ်ကြောင်းတွေစစ်ကြောင်းတွေကျွန်တော်တိဆောက်တယ်ဂျန်နက်စ်ကျတဲ့နဲ့စစ်ကြောင်းဗားစစ်ကြောင်းညာစစ်ကြောင်းပေါ့နော်စစ်ကြောင်းတွေအများကြီးကျွန်တော်တိဆောက်လာပြီတည်ပြန်လဲတိဆောက်ခဲ့တယ်ပြီးတော့အတိုင်းသားဒေသတွေမှာအဲ့ဒီကနတော့အခုဒီ new dollar year ဖြစ်ပေါ်လာတော့ PDF တွေမှာကချင် PDF ဆိုလဲကချင်မျိုးပေါ်ကမြစ်ကြီးနာမျိုးပေါ်ကပေါ့ချင်း PDF ဆိုလဲချင်းမျိုးပေါ်ကပေါ့ကရင်နီ PDF ဆိုလဲကရင်နီမျိုးပေါ်ကအားလုံးပါပဲပြောချင်တာကမျိုးပေါ်ကလူတွေပါပဲအဲ့ဒီ PDF တွေနဲ့ dollar year လက်နက်ကင်တွေနဲ့ဟန်ချက်ညင်ညီပူပေါင်းပြီးတော့အင်အားပို့ပြီးကြီးထွားလာပြီးတော့ဒါကကရင်တက်တယ်မှာလဲဝင်တဲ့လူပုံများလာတယ်။ KAI ကချင်တက်တယ်မှာလဲသူကချင်လူတွေပို့ဝင်တော့အင်အားတွေပို့တောက်တင်းလာပြီးတော့ကျွန်တော်တို့ဒီဆက်အနာရှင်ကိုပြန်တိုက်နိုင်တဲ့တော်လိုင်းရေးအရှိန်ရခဲ့တာလေအမှန်ပဲ။အဲ့တော်လိုင်းရေးအရှိန်ရခဲ့လို့အင်းနေဆက်ဒေသမှာကျွန်တော်တို့ဆက်အနာရှင်ရဲ့တက်တီကိုကောင်းကောင်းချိန်မုံနိုင်ခဲ့တယ်အဲ့တော့အားလုံးဒီကောင်းကောင်းချိန်မုံနိုင်ခဲ့တယ်အဲ့ဒီချိန်မုံနိုင်မှုနဲ့ဒီဘက်ကမျိုးပေါ်တဲ့အင်အားနဲ့နှစ်ခုချိတ်ဆက်လိုက်တဲ့အခါမှာဆက်အနာရှင်ကအလူအလဲခံရတော့တာအလူလဲခံရတော့တာပြောချင်တာကတိုင်းသားဒေသတွေမှာတိုင်းသားဒေသတွေမှာအခုဖြစ်နေတဲ့တော်လှန်ရေးများအားလုံးဒီပြည်သူထောက်ခံမှုတိုင်းသားပြည်သူများရဲ့ထောက်ခံမှုတော်လှန်ရေးရဲ့အရှိန်တော်လှန်ရေးရဲ့မဟာဗျူဟာတော်လှန်ရေးရဲ့ PDF တွေအဲ့ဒါအားလုံးရဲ့စုပေါင်းအင်အားနဲ့ရနေတဲ့အောင်ပွဲဖြစ်တယ်အဲ့တော့အဲ့ဒီအနေအားနေပြီးတော့ကျွန်တော်တို့တွေကဘယ်နေရာကိုခြိတက်လာလဲဆိုတော့ဒီဟန်ချက်ကြီးကြီးဖြစ်လာတဲ့ဒီစစ်စင်ကြီးနှစ်ခုကနေပြီးတော့ကြီးမားတဲ့စစ်ရေးအောင်မြင်မှုတွေကိုရရှိလာတယ်အဲ့တော့အဲ့ဒီစစ်ရေးဟန်ချက်ကြီးကြီးဖြစ်နေတဲ့အောင်မြင်မှုကြီးကြီးဟာနောက်ဆုံးဘယ်ကိုဥတည်လာလဲဆိုရင်တိုင်းသားခေါင်းဆောင်များရဲ့ဥဆောင်မှုဟာပိုပြီးတော့ပေါ်လွင်ထင်ရှားလာတယ်အဲ့တော့ဆရာနာရှင်ကိုအမြင့်ဖြတ်ချေမုန်းမှုကတိုင်းသားခေါင်းဆောင်များကလူလာနေကြတာပူကြလာပြီအပြောနဲ့မဟုတ်ပဲဆက်အနာရှင်ကိုလက်နက်ကင်တိုက်ခဲ့တာအဲ့တော့လက်နက်ကင်တိုက်ခြင်းရဲ့သဘောတရားသည်လက်နက်ကင်တိုက်ခြင်းရဲ့သဘောတရားသည်နိုင်ငံရေးအရဖြည့်ရှင်းလို့မရလို့လက်နက်ကင်တိုက်တာအဲ့ဒါကိုလက်ခံပါလား
လက်နက်ကင်တိုက်တယ်ဆိုတာအချင်းချင်းပြောဆိုဆွေးနွေးလို့မရလို့ပြောဆိုဆွေးနွေးရင်လည်းတစ်ဖက်သက်ကြီးလူပါဝါနေလို့တစ်ဖက်သက်ကြီးသူတို့ကပဲအာဏာပါဝါပြနေလို့ဘယ်လိုမှလုံးလုံးလို့မရလို့လက်နက်ကင်ပြတိုက်တာအဲ့တော့ဦးကျွန်တော်တို့လက်နက်ကင်တိုက်တယ်ဆိုတာဘယ်လိုမှနိုင်ငံရေးဆွေးနွေးပွဲကနေသွားလို့မရဘူးငြိမ်းချမ်းရေးလမ်းကြောင်းလည်းပေါ်လို့မရဘူးဘလို့မှနှိမ့်နိုင်လို့မရပဲတစ်ဖက်သက်လူပါဝါနေလို့လက်နက်ကင်တိုက်တာအဲ့ဒီအထိလက်ခံပါသလားပုံနေတက်သေးလားကျွန်တော်ကတော့မတွေ့တော့ဘူးကျွန်တော်ကအခုမီတာ business suits ပေါ့နော်အဲ့ဒါကိုလုံးဝ lock out လုပ်ထားတယ်ပြီးတော့ကျွန်တော်ရဲ့ဖုန်းသလုံးကိုလုံးဝ lock out လုပ်ထားတယ်ပြောချင်တာကအဲ့ဒီမီတာ business suits နဲ့ဒီကျွန်တော်ရဲ့ဒီဖုန်းသလုံးကနေသူတို့ hack လုပ်ပြီးတော့ပုံရင်တင်နေလို့ယူဆတာဖြစ်တဲ့အတွက်ကျွန်တော်တန်တရားဖြစ်လို့အဲ့ဒါကိုလုပ်ထားတယ်ခုကျွန်တော်တခြားဖုန်းအသစ်တွေဒီအဲ့ဒီမှာအသုံးနေတာခုပြောချင်တာကမီတာ business suits ကိုလုံးဝ lock out လုပ်ထားတယ်လုံးဝမဝင်တော့ဘူးပြောချင်တာကျွန်တော်မီတာ business suit ကိုမသုံးတော့ဘူးမီတာ business ကိုလုံးဝမသုံးတော့ဘူးအခုကျွန်တော် live ပြောနေရတယ်ကျွန်တော်ရဲ့ Facebook မူရင်း Facebook တဲ့ account ကနေတော့တိုက်သုံးနေပြီပြောချင်တာက page တွေကိုမသုံးတော့ဘူးအဲ့တော့ page တွေကိုကျွန်တော်မသုံးတဲ့အတွက် business ကိုကျွန်တော် lock out လုပ်ထားတယ်ဖုန်းကိုလည်း lock out လုပ်ထားတာဖြစ်တဲ့အတွက်ကျွန်တော်ထင်တယ်သူတို့ hack လုပ်လို့မရတော့ဘူးလို့ထင်တယ်ဒါကြောင့်ပုံတွေတက်ကျွန်တော်ကတော့ပုံတွေတက်တာမတွေ့ဘူးအဲ့တော့အားလုံးကတွေ့တက်တာတွေ့သေးလားပေါ့ကျွန်တော်က confirmation မေးလားအဲ့တော့လုံးဝဆွေးနွေးလို့မရတော့ဘူးလူဘာဝပြီတစ်ဖက်သက်ကြီးလူဘာဝပြီဆိုရင်ကျွန်တော်တို့ကမလုပ်ရမလဲကျွန်တော်တို့ကမလုပ်ရမလဲလုံးဝလက်နဲ့ကြိုက်တရပြီဟုတ်တယ်နော်အဲ့လောက်ထိတော့ကျွန်တော်လက်ခံမှတင်နေပုံတက်တာမတွေ့တော့ပါဘူးကျေးဇူးပါအဲ့တော့ကျွန်တော်အခုဖြည့်ရှင်းလိုက်တဲ့နည်းကမီတာ business suits ကိုလုံးဝကျွန်တော် lock out လုပ်လိုက်ပြီလုံးဝဘာလို့မဝင်တော့ဘူးမသုံးတော့ဘူးပေါ့ဒုတိယတစ်ချက်ဒီကျွန်တော်ဖုန်းတစ်လုံးပေါ့သူတို့နဲ့ကျွန်တော်ဆက်သွယ်လုပ်လိုက်မိတဲ့ဖုန်းတစ်လုံးကိုကျွန်တော်လုံးဝ lock out လုပ်လိုက်ပြီဘာမှမသုံးတော့ဘူးဒီ Facebook ဒီမီတာတွေမသုံးတော့ဘူးအဲ့ဒါကြောင့်သူတို့ကကျွန်တော်ထင်တယ်အဲ့ဒါကြောင့်ကျွန်တော်ထင်တယ်သူတို့ hack လုပ်ထားလို့မရတော့ဘူးလို့ထင်တာပေါ့နော်ကျွန်တော်တို့ဒါစောင့်ကြည့်အောင်မလေးငါရဲ့အဲ့တော့ဒါကျွန်တော်တို့ပြန်ဆက်ရအောင်အဲ့တော့သူတို့ဘက်ကဘယ်လိုမှဆွေးနွေးလို့မရဘူးညှိနှိုင်းလို့မရဘူးနိုင်ငံရေးလမ်းကြောင်းကိုလည်းလက်မခံဘူးတပတ်သက်ကြီးလူဘာဝနေလို့လက်နက်ကင်ဒေါ်လာကြီးလောက်ရတာ။နော်အဲ့လောက်သူလက်ခံမယ်ထင်ပါတယ်။ကြောက်ကြတာကသူတို့ကိုတနက်နဲ့အပီးတိုက်ပြီးဖြည့်ရှင်းမှရတော့မယ်လို့ဆုံးဖြတ်ချက်ချလို့လက်နက်ကင်ဒေါ်လာကြီးသွားတာ။ဒါဆိုရင်ငကူတွေကလက်နက်ကင်ဒေါ်လာကြီးတိုက်နေတယ်ရခိုင် sorry AA ဒုတိယမို့ KIA KNU ရှမ်းတွေကအဲ့ဒီစိတ်တည်းပဲရှိရမှာလေဒီစစ်ကောင်စီနဲ့စစ်အာဏာရှင်တွေနဲ့ဘလို့မှညှိနှိုင်းလို့မရလို့သူတို့လက်နက်ကင်ဒေါ်လာကြီးလက်နက်ဆွဲကင်ပြီးကော်တူလေးအာမေရစီ KNU တိုက်တယ် KIA တိုက်တယ်ရှမ်းတွေတိုက်တယ်ကရင်တွေတိုက်တယ်ကရင်ပြည်တွေတိုက်တယ်မုန်နေတိုက်တယ်ရခိုင်နေတိုက်တယ်ဒါဆိုရင်အဲ့လက်တကင်ဒေါ်လာကြီးလှုပ်ထားတဲ့ IAU တွေ IAI တွေကငကူရဲ့ရန်ကပြတ်ပြီးသားလीအဖေတိုက်နေဆိုတာကြီးပဲလေ
အဲ့တော့ပြည်မကလူတွေကအဲ့ဒီလမ်းကြောင်းကိုမလိုက်လို့သူတို့ကစိတ်အားငြေခဲ့ပြီးတော့စိတ်အားငြေပြီးတော့စောင့်နေရတာဒါကြောင့်ຫນွေဦးတော်လာရေးဖြစ်လာတဲ့အခါမှာဂျန်စီကလေးငယ်တွေနဲ့ပြည်မကလူတွေကတော်လိုင်းနေမျိုးကိုရောက်လာတဲ့အခါမှာသူတို့ဒီဝမ်ဘာဝမ်ဝမ်ဘာဟောလေဝမ်သာအားရကြိုးဆူတာပေါ့အဲ့တော့ငကူကကျွန်တော်တို့ပြောထားတဲ့ဒုတိယကျွန်တော်တို့အာယုံဆိုင်ရမယ်နေဇက်ဒေတာမှာအခြေအနေကောင်းသွားတာအဲ့ဒါကြောင့်ပဲပြောချင်တာကငူရင်းရှိနေတဲ့လက်နက်ကင်များသည်နကူတဲကမူရင်းရှိနေတာဒီတိုင်းသားလက်နက်ကင်အရာကြီးတွေသူတို့နေမျိုးကိုဧည့်သည်အဖြစ်ရောက်လာတယ်အခုမျိုးပေါ်က PDF တွေကဧည့်သည်အဖြစ်ရောက်ပြီသူတို့နဲ့လမ်းပူးပေါင်းပြီးအင်အားဖြည့်ပေးတာ68ရဲ့အတွေ့အကြုံရအဲ့ဒီလမ်းပူးပေါင်းတဲ့ဧည့်သည်ပြည်မကနိုင်ငံရေးသမားတွေလက်နက်ကင်တွေကနောက်ဆုံးအချင်းချင်းပြိုကွဲပြီးယူရီးယားကိုရောက်တော်လိုက်ရေးသိမ်းကြိုင်းဖြစ်တဲ့အမေရိကရောက်ကုန်တာဒါပေမဲ့အဲ့ဒီတိုင်းသားလက်နက်ကင်တွေကတော့သူ့နေမြေမှာသူကြံခဲ့တာပဲ။ယနေ့ဒီဆက်တိုက်နေတာပဲ။အဲပြီးမှသာလေဒေါ်စန်းစုကြည်ကနေတစင်2008ဖွဲ့စည်းပုံကနေတစင်စစ်တပ်နဲ့ရင်ကြားစီမယ်၊ဘာညာလုပ်မယ်ဆိုပြန်သွားတော့လေဒီတိုင်းသားတွေပဲကြံခဲ့တာပဲ။ IA ဦးတွေ IA တွေပဲဒီ NCA အတင်းကျပ်လက်မှတ်ထိုးခိုင်းနေကြားစောက်တွေပြောခိုင်း NCA ပဲလက်မှတ်မထိုးတော့ရင်ဒီတိုင်းသားတွေကပဲသစ္စာမရှိတော့ဘူးပုံစံနဲ့စစ်တပ်ကလည်းပြော NLD ကလည်းပြောနေတိုင်းသားတွေပြားများခဲ့ရတယ်အငယ်ရရတယ်ဒါပေမဲ့ຫນွေဦးတော်လိုက်ဖြစ်လာတဲ့အခါမှာသူတို့နေမျိုးကိုရောက်လာတဲ့ဒီပြည်မရဲ့ PDF တွေကြောင့်သူတို့အင်အားဖြစ်တယ်ခွန်အားတွေတက်ရတယ်အင်အားတွေရရှိတယ်ပြီးတော့ပျော်ရွှင်ခဲ့ရတယ် welcome ကြိုဆိုတယ်အဲ့ရဒီမှာသူတို့နဲ့ကိုလူနဲ့ဒီပူပေါင်းပြီးတော့အင်အားကြီးထွားအောင်လုပ်မယ်ဆိုတဲ့ရည်ရွယ်ချက်တွေကဘယ်သူမှပူရှိတာလက်နက်ကင်တိုက်မယ်ဆိုပြီးရန်ငါပြတ်ထားတဲ့တိုင်းရင်းသားတွေကပူရှိတာ။သူရောက်လာတဲ့လူသစ်တွေကတော့ရန်ငါမပြတ်ပဲအချိန်တန်ကြာရင်စိတ်မရှိလို့ဇွဲမရှိလို့ကောက်ယုံမီဖြစ်လို့ပြန်သွားမှစိတ်တကြမှာတောက်မခံနိုင်ဘူးအိမ်ဒီမီးရှို့မခံနိုင်ဘူးဘဝတွေအပြတ်မခံနိုင်ဘူးတောက်မခံနိုင်ဘူးယူရီးယားထွက်ပြေးယူရီးယားစီဒုက္ခသည်စခန်းတွေသွားမယ်ဆိုပြီးတော့သွားမှာအဲ့ဒါကိုယူရီးယားအစိုးရကကောက်ကောင်းသိတယ်ရှိသရှိနောက်ပိုင်းမှာယူရီးယားအစိုးရကဒုက္ခသည်တွေကူညီပေးမယ်ဆိုပြီးဒုက္ခသည်စခန်းတွေဖွင့်ပေးလိုက်တယ် UN ကလက်ခံလိုက်တဲ့အခါမှာအဲ့ဒါကမြန်မာပြည်ပခန့်ကိုဖြည့်ရှင်းပေးတာမဟုတ်ဘဲစစ်အာဏာရှင်တွေတက်ဆိုးရှိဖို့အတွက်လုပ်ပြီးလို့ဖြစ်သွားတယ်ဆိုတာယူရီးယားအာဏာပိုင်တွေနဲ့ကုလသမဂ္ဂကကောင်းကောင်းသိသွားတယ်ဒီဒုက္ခသည်စခန်းတွေဖွင့်ပေးခြင်းသည်ပြည်တွင်းမှာတကယ်တိုက်မဲ့လူတွေအားလုံးဒီဘက်ကိုပြေးလာဖို့အတွက်လုပ်ပေးခြင်းပြည်ထဲမှာတော်လိုင်းရင်အင်အားတွေအားနေသွားအောင်လှုပ်ပေးခြင်းအချင်းချင်းပြုတ်ကွဲအောင်လှုပ်ပေးခြင်းဖြစ်ပြီးသူတို့ကိုလူသားချင်းစာနာမှုအကူအညီရကူညီပေးတယ်လို့ယူဆရပေမဲ့လေမှန်ကန်ပေမဲ့လေတကယ်တော်လိုင်းရင်မှာအင်အားနေသွားစီပြီးပြုတ်ကွဲသွားစီပြီးစစ်အာဏာရှင်ကိုပဲအာဏာတည်မြဲပြီးမြန်မာနိုင်ငံမှာစစ်အာဏာရှင်တွေပဲဆက်လက်သက်ဆိုးရှိနေတာကိုယူရီးယားနဲ့ကုလသမဂ္ဂ UN Agency တို့ကကောင်းကောင်းသူတို့အတွေ့အကြုံအရသိထားတာဖြစ်တဲ့အတွက်ဒီတစ်ခေါက်မှာယူရီးယားအစိုးရကဘာဒုက္ခသစ္စာမှာဖွင့်ခွင့်မပေးသလို UN ကလည်းဘာဒုက္ခတွေမှလက်မခံဘူးလက်မခံတော့ဘူးအရင်လိုအဲ့ဒီဒုက္ခတွေလူလုပေးလိုက်တာဟာပြည်တွင်းမှာရှိတဲ့ဒီဒေါ်လာကြီးအဖွဲ့တွေအားလုံးကိုထွက်ပြေးအောင်လုပေးခြင်းပြန်ခံတိုက်အောင်မလုပ်ဘဲဒေါ်လာကြီးကိုအင်အားနဲ့အောင်လုပ်ခြင်းအချင်းချင်းသွေးကွေးအောင်လုပ်ခြင်းထွက်ပေါက်တစ်ခုအနေနဲ့ဖြစ်မှာလို့ပုံစံဖြစ်တာဖြစ်တဲ့တွေ့အဲ့လိုထွက်ပေါက်ဖြစ်သွားရင်အဲ့လိုထွက်ပေါက်ဖြစ်သွားရင်စေအာနာရှင်တွေပဲတကူထွားပြီးအင်အားကြီးထွားမယ်ဆိုတဲ့ရလက်ကိုသူတို့တွေးရှိထားတာဖြစ်တယ်ပြည်ဒီတစ်ခေါက်မှာယူရီးယားအစိုးရကလည်းကူညီပေးတယ်လုံးဝဒုက္ခသည်စကားနေပေးမခွင့်ဘူး UN ကလည်း68လို့လုံးဝလက်မခံဘူးတားရတာဒါဆိုရင်ခဏတော့အဲ့ဒီအချက်ရတိုင်းရင်းသားတွေကလည်းငကိုတွေကသူတို့ကကြိုးစိုးနေတာသူတို့ကရန်ကပြတ်ပြီးသားသူတို့ကလက်နက်ကင်ထားပြီးသားငကိုတွေကဒီအစရနာရှင်ကဆွေးနွေးလို့မရတော့ဘူးဆိုတော့သူဒါဆိုရင်ဦးတိုင်းရင်းသားတွေမှာဆရာနာရှင်နဲ့တပ်ပေါင်းတယ်လို့အဲ့ဒါဒေါ်လာကြီးသမားအတူတွေပဲ
ရှင်းရှင်းလေးပဲတိုင်းသားအစ်စ်ဒေါ်လာရေးသမားအစ်စ်တွေကသိပြီးသားဆေးရနာရှင်နဲ့ပေါင်းလို့မရဘူးဆေးရနာရှင်နဲ့ဆွေးနွေးလို့မရဘူးနိုင်ငံကြီးဆွေးနွေးလို့မရဘူးလူဘာဝလုံးတာဖြစ်တယ်ပဲငါတို့လက်နက်ကင်ပြီးတိုက်ရမယ်ဆိုတဲ့ပုံစံနဲ့တိုင်းသားတွေကဆုံးဖြတ်ထားတာအဲ့တော့အဲ့လိုအနေထားကနေတိုင်းသားတွေမှာလည်းအင်အားကြီးနေတယ်ပြီဆေးရနာရှင်ကတွေးခွဲတာမွန်အဲမွန်လေးစိတ်စိတ်မမကွဲကရင်လေးစိတ်စိတ်မမကွဲရှမ်းလေးစိတ်စိတ်မမကွဲကချင်လေးစိတ်စိတ်မမကွဲရခိုင်လေးစိတ်စိတ်မမကွဲနေတာဒေါက်တာအီမောင်တို့ပါတီကတစ်မျိုးအင်းနုစိန်တို့ကတစ်မျိုးအခုဆိုရင်ပါတီ ALB ကစောမြရာဇာလင်းတို့ကတစ်မျိုးရခိုင်လေးစိတ်စိတ်မမကွဲနေတာအားလုံးဒီစိတ်စိတ်မမကွဲနေတာအဲ့ဒီကွဲနေတဲ့အရာအားလုံးကိုပြန်လဲစူးစီးဖို့အတွက်နေဆက်မှာအရေးကြီးတဲ့တစ်ချက်ဒီရောက်ရှိလာတဲ့ PDF တွေနဲ့တိုင်းရင်းသားလက်နက်ကင်များနဲ့ပူပေါင်းဆောင်ရွက်ခြင်းအဲ့ဒီပူပေါင်းဆောင်ရွက်ခြင်းကနေအင်အားတစ်ခုကိုတည်ဆောက်ခြင်းအဲ့ဒီအင်အားတစ်ခုကိုတည်ဆောက်အဲ့ဒီအချိန်မှာလူတွေကပြောကြတယ်ကရင်ကမတိုက်သေးဘူးကရင်ကလူကြီးတွေကဆိုတော့အာလူပေးနေတယ်ဟိုလူကအာလူပေးစကိုင်းကတိုက်နေပြီဆိုပြီးပါတယ်ဒါပေမဲ့ကရင်ကမတိုက်ဘူးဆိုတော့တိုက်ဖို့အင်အားမှမရှိပါနဲ့တိုက်ပါမယ်ဗစက်နဲ့တိုက်လို့ရတာမဟုတ်တာနောက်ဆုံးကြတော့အဲ့ဒါကိုအင်အားစုဆောင်ပြီးရသည်မြအင်အားအနေနဲ့သွားတဲ့အခါမှာအခုနေဆက်ဒေတာမှာကျွန်တော်တို့တည်ထားတဲ့ viewer တခုဒီအောင်မြင်လာပြီအဲ့တော့ပြည်တွင်းမှာလည်းတည်ထားတဲ့ viewer ဟာအောင်မြင်တယ်ပြည်တွင်းမှာအဓိကတည်ထားတဲ့ viewer ဟာဒီစစ်တပ်ကိုစစ်အာဏာရှင်တွေကိုကျွန်တော်တို့ကလုံးဝအဆက်အသွယ်ပြရမှာမထောက်ခံရဘူးအာမပေးဘူးသူတို့တွေကိုစစ်သားအဆူဆောင်မခံဘူးသူတို့တွေကို social punishment လုပ်မယ်ဆိုတဲ့အနေထားအဲ့ဒီအနေထားကိုကြက်တောက်တာပြီးသားအဲ့တော့ဒီလိုအနေထားနှစ်ခုကနေချင်းချိန်လိုက်တဲ့အခါမှာမြို့တော်လန်ရေးဟာဒုတိယမဟုတ်ကျွန်တော်တို့သွားနေတဲ့တော်လန်ရေးဒီအောင်မြင်နေတာအလွန်ကြီးမားတဲ့ချိတ်ဆက်မှုတွေနဲ့ချိတ်ဆက်နေတာပြောချင်တာကပြမကရောက်ရှိလာတဲ့ PDF တွေမြို့ပေါ်က PDF တွေကလေယူရီယာဒုက္ခသည်စခန်းကိုထွက်ပြေးဖို့မစင်စားဘူးတုန်နီလကောင်မေယူရီယာမှာရှိတဲ့ကုလသမဂ္ဂမှာလည်းမှတ်ဖို့တမ်းမတည်ဘူးတချို့တွေဆိုရင်တတိယနိုင်ငံကိုသွားလို့ရတယ်မှာဩစတြေးလျကိုသွားလို့ရတယ်အမေရိကန်ကိုသွားလို့ရတယ်မသွားဘူးမိသားစုလိုက်ကိုမသွားဘူးတင်းခံနေတယ်သွားတဲ့လူကတော့သွားကုန်ပြီပေါ့ရောက်ကုန်ပြပြီပေါ့မသွားဘူးဒီထဲမှာပဲနေမယ်ဒီထဲမှာပဲစက်တိုင်မယ်ဆိုတော့တင်းခံမှုကနေသူတို့တီဆောက်လိုက်တာအဲ့ဒီအရေးကြီးတယ်မှာတီဆောက်လိုက်တာကတိုင်းရင်းသားတွေနဲ့လုံးဝချိတ်ဆက်မှုရှိပြီးတိုင်းရင်းသားလက်နက်ကိုင်တွေလည်းအင်အားပြန်ကောင်းလာတယ် KIA လည်းအင်အားပြန်ကောင်းလာတယ်ကချင်လည်းအင်အားပြန်ကောင်းလာတယ်ကရင်လည်းအင်အားပြန်ကောင်းလာတယ်အဲ့တော့အဲ့ဒီအင်အားကောင်းလာမှုတွေအားလုံးကနေဒီနေ့နေဆက်ဒီမှာတော်လိုင်းကြီးတွေကဆေးရနာရှင်ကိုကောင်းကောင်းနှိမ်နှင်းထားနိုင်တယ်အဲ့တော့အဲ့ဒီအနေထားတိကကျွန်တော်တို့ကလက်ခံထားပြီးသားအဲ့ဒီအတွက်ယူရီးယားကလည်းဒုက္ခသစ္စာမဖွင့်ပြီးဘူးမဖွင့်ပြီးဘူးဖွင့်ပေးလိုက်ရင်88လို့ပဲဖြစ်သွားနိုင်တယ်အဲ့တော့မြို့ပြမှာအခုဒီစိတ်ယုံလက်ယုံတွေမှာစစ်မှုထမ်းကိစ္စကြောင့်လူသုတ်သွားရှာမှုဒါဖြစ်မှာပဲလीစိတ်ယုံပိုင်ရှင်တွေကစစ်မှုမထမ်းနိုင်ဘူးသူအာမခံနိုင်တာမဟုတ်တာအခုဥဒီမှာသူတို့ဒီလိုင်းသားရတဝိုက်မှာညပဲကြရင်အဲ့ဒီအစင်းလာစစ်ပြီးရအဲ့ဒီကတော့အုတ်ကြီးတွေကဒီလူတွေကိုစစ်မှုထမ်းဝင်လာကိုဘသူကနေမယ်အခုထွက်ပြေးမှာပေါ့ဒါတည်းကရိုက်ခတ်မှာပဲအဲ့ဒီစိတ်ယုံတွေလုံယုံတွေဒီရှိနေခြင်းဟာဒါစစ်ကောင်စီရဲ့စီးပွားရေးပဲပြောချင်တာကသူကသူသူ့ရဲ့ကြည်ကိုပေါ့စပက်ကြီးကိုသူကသူဒုံးနဲ့မီးရှို့နေတာဒါသူကသူဖြက်စီနေတာပါအဲ့တော့မြို့ပေါ်မှာအခုကျွန်တော်တို့ပြောနေရန်ကုန်မန္တလေးနေပြည်တော်မှာတေချာတကူကစစ်ကောင်စီကိုလက်မခံဘူးဆိုတဲ့ narrative ကိုကျွန်တော်တို့ထိန်းထားနိုင်တယ်ပြည်သူတွေအဲ့ဒီအာယုံထဲမှာရှိတယ်အဲ့တော့အဲ့ဒါကြောင့်သူဒီအတင်းအကျပ်စိတ်မှုတန်ခိုင်တော့တာဒီတိုင်းလွတ်ထားရင်ပြည်သူတွေသူ့ဘက်ကိုမလာတော့ဘူးအဲကြောင့်သူကတနက်ပြပြီးလှုပ်ခိုင်းတာအဲ့တော့တနက်ပြပြီးသူလှုပ်ခိုင်းတာဖြစ်တဲ့အတွက်
ဒီတော်လန်ရေးဒီရိုးပြမှာကိုအောင်မြင်နေတာဒါရှင်းရှင်းလေးနေတာပဲအဲ့တော့နေဆက်မှာကိုအောင်မြင်နေတယ်မျိုးပြမှာလည်းအောင်မြင်နေတယ်အဲ့နှစ်ခုကိုချိတ်ဆက်လိုက်ပြီးဆိုရင်ဆေအာနာရှင်ဟာအလူလိတ်ခံရဖို့ပဲရှိတာအဲ့တော့အဲ့ဒီအတွက်သူကဝါဒဖြန့်ရန်တရားတွေသူတို့ဘက်ကဒီမှန်ပါတယ်မမှန်ပါဘူးပြောဆိုတာတွေပြီးတော့တော်လန်ရေးထဲမှာလေလက်ညှိုးထိုးပြီးတော့ဗောကိုလိုဂျင်နာချယ်ရီပစ်ကခေါ်တော့ဗောကိုလိုဂျင်နဲ့ point ကိုပဲ NUG ကဟိုလူကခေါင်းဆောင်နေအဲ့ဒါတစ်ခုချင်းကိုဆွဲထုတ်ပြီးတော့ဒီဖြစ်ရဖြစ်စဉ်တစ်ခုကနေပြီးတော့တစုံလုံးတော်လန်ရေးတစ်ခုလုံးခေါင်းဆောင်တစ်ဖွဲ့လုံးခေါင်းဆောင်တစ်ဖွဲ့လုံးကိုအပုတ်ချခြင်းပြည်သူတွေယုံကြည်မှုအားနည်းသွားအောင်လုပ်ခြင်းအဲ့ဒါမျိုးကိုလေမြန်မြန်ဆန်ဆန်လုပ်တာပြောချင်တာကတော်လန်ရေးကိုထိုးခွဲတာပေါ့ဒါပေမဲ့တော်လန်ရေးကစစ်ကောင်စီကအုတ်ကြီးတွေမဝတာတွေခဝတာတွေတရားယုံတွေရဲစခန်းတွေထောက်လန်းရေးတွေ ਨੇ မြို့ပြကိုအုပ်ချုပ်ထားတာဒါပေမဲ့တကယ်နောက်ွယ်ကလက်မဲကြီးကစစ်တပ်ပဲမြို့နယ်တိုင်းမြို့နယ်တိုင်းမှာရှိတယ်တပ်ရင်းတပ်ဖွဲ့ပဲစစ်သားတွေပေါ့ဗျာဘုံမူကြီးတွေပေါ့တပ်ရင်းမှုတွေတပ်ခွဲသူတို့ကတကယ်နောက်ွယ်ကနေအုပ်ချုပ်ထားတာဒါကြောင့်စစ်ကောင်စီကိုဖြိုဖို့ဆိုရင်တရင်တပ်ဖွဲ့ကိုမဖြိုမှကျွန်တော်တို့ဒီစစ်ကောင်စီပြိုမှာဒါကြောင့်ကျွန်တော်ဒီရင်းတရားစီမံချက်တရင်တရားစီမံချက်ကိုပြောထားတယ်အခုကျွန်တော်ပြောထားတဲ့နေ့ကနေဒီနေ့လောက်ဆိုတရင်ဦးဆယ်ရင်း15ရင်းလောက်ရထားပြီတရင်90လောက်ပဲကျန်တော့တာတရင်90လောက်ပဲကျန်တော့တာတရင်90လောက်ပဲကျန်တော့တာအဲ့တော့ကျွန်တော်ပြောထားတဲ့နေ့ကနေဒီနေ့ကြီးဆိုရင်တရင်90လောက်ပဲကျန်တော့တာဒါဆိုရင်ကျွန်တော်တို့ဘက်မှာဟောအဲ့ဒါမျိုးအစီအမံရှိသလားနောက်ကွယ်ကလက်မဲကြီးရှိသလားပြောချင်တာကတော်လိုက်ဒီနေ့ဒီအနေထားကိုရောက်နေတာဟာတူအတူတော်လိုက်ဖြစ်လို့ရောက်နေတာလားခေါင်းဆောင်မှုအပိုင်းတွေကစူးစီးမှုရှိလို့ဒီအနေထားကိုရောက်နေတာလားအဲ့ဒါလေးကိုကျွန်တော်တို့ဖြည့်ကြည့်ကြရအောင်ဒီနေ့တော်လိုက်ဒီအနေထားရောက်နေတာเนาะပြည်သူတွေကတော့အားမရဘူးအဓိကတော့ရန်ကုန်မန္တလေးကသူတို့ကိုမလာတဲ့တော့အားမရဘူးဒါပေမဲ့ဒီနေ့ဒီလိုတိုက်ပွဲတွေအောင်မြင်မှုတွေတက်ရင်နေနိုင်နေတာเนาะသူတို့ကိုယ်တိုင်ကဒီစစ်ကောင်စီတပ်တွေကယူရီးယားကိုထွက်ပြေးရအိန္ဒိယကိုထွက်ပြေးရဘင်္ဂလားဒေ့ရှ်ကိုထွက်ပြေးရတယ်ပြေးနေရတာအဲ့လောက်ထိအောင်မြင်မှုတွေရနေတာတွတ်တူလိုလိုဖြစ်လာတာလားခေါင်းဆောင်မှုတွေစီးလုံးညီညွတ်မှုတွေနဲ့မဟာဗျူဟာမြောက်ဖြစ်နေတာလားဆိုတာကြည့်ပြီးပါဦးအမရေ LPD ရဲ့ကိစ္စကအဲ့လောက်ပဲတော့ရင်ကောင်းပါလေနော်အထက်မပြောပါနဲ့အဲ့ဒါပြောတာကသူခွဲသလိုဖြစ်မှာပီဒီအရတို့ရောက်တဲ့နေရာသူတို့တိုက်မယ်သူတို့မျိုးပေါ်လည်းသွားမယ်ဒါအမှန်ပါဒါလူတိုင်းသိပါတယ်အဲ့ဒါကတသက်ပါမျိုးပေါ်မှာရှိနေတဲ့ဆရာနာရှင်နဲ့ဘလူးပလဲလုံးနေတာတသက်ပါမတူပါဘူးနော်ညီကိုကြီးမတူပါဘူးအဲ့တော့ညီကိုအဲ့ဒါကို comment ဆက်မကြီးပါနဲ့တော့နော်ဒါလူတိုင်းသိပါတယ်နော်ဒီပီဒီအရတွေကဒီမျိုးပေါ်မှာရာပြည်ရက်တွေဒေါ်လိုင်းလုံးနေတာအမှန်ပဲဒါမျိုးပေါ်မှာသူတို့နဲ့ပေါင်းစားတဲ့လူရှိနေတာအမှန်ပဲနော်အဲ့လိုရေးရေးနဲ့ဟိုတိတိမာဒါသွေးခွဲတဲ့စကားတွေဖြစ်မှာတော့လောက်ပါပြီเนาะဒါလောက်ဆိုကျွန်တော်တို့သိတယ်ပြည်သူတွေလည်းသိပါတယ်เนาะညီကို
တခြားစီပါเนาะဒီမြို့ပေါ်ကတော်လှန်နေတဲ့ PDF တွေနဲ့မြို့ပေါ်မှာဆရာနာရှင်နဲ့ပေါင်းစားတဲ့လူတန်းစားနေတယ်မတူပါဘူးအဲ့ဒါကိုတော့ကွဲကွဲပြောရမြင်မှုလို့ပါတယ်เนาะအဲ့တော့သူကျွန်တော်ပြောချင်တဲ့မိကုန်းကဆရာနာရှင်ဒီပေါ့เนาะဒီနေ့ကျွန်တော်တို့ဒီအနေထားရောက်နေတာကသူ့အတူအလိုလိုဖြစ်လာတာလားသူဒီမဟုတ်ဗျမ်းမတာကြီးတယောက်တပေါ်လောက်ယူနေကန်ဆွတ်ပြီးတော့ဒီအနေထားရောက်နေတာလားသူဒီမဟုတ်လေတော်လန်ရေးကိုတကယ်မောင်းနေနေတဲ့ခေါင်းဆောင်အင်အားစုတစုတွေတော်လန်ရေးအဖွဲ့အစည်းတွေကစုပေါင်းဥဆောင်မှုနဲ့မဟာဗျူဟာကြကြတိုင်ပင်ဆွေးနွေးပြီးလူလုံးလို့ဖြစ်နေတာလားအဲ့ဒါကိုဖြေပေးကြရစီပါတယ်ဖြေပေးကြစီပါတယ်အဖြေကတော့သူ့အတူဖြစ်နေတာမဟုတ်ဘူးစနေတကြစုဖွဲ့ထားပြီးစနေတကြစုစည်းတိုင်ပင်ပြီးခေါင်းဆောင်တွေဦးဆောင်မှုကြောင့်လုပ်ထားတာဖြစ်နေတာဒါဆိုရင်ဆရာနာရှင်ခက်မှလည်းလက်မဲကြီးရဘူးလေအနောက်ကဘူးလေတပ်ပဲလေဆရာနာရှင်အုတ်ချုပ်ကြီးကအချိန်မှသူပြလာတာအုတ်ကြီးတွေတရားယုံတွေမဝါတာခဝါတာတွေခရိုင်ယုံမြို့နယ်ယုံတွေပြီးတော့သူ့ရဲ့ဝန်တန်းရာတရားတွေပြီးတော့သူ့ရဲ့ရဲစခန်းတွေသူ့ရဲ့တရားယုံတွေဒါပေမဲ့အဓိကနောက်ွယ်ကလက်မဲ့ကြီးကအဲ့ဒီမြို့တွေမှာရှိတဲ့တပ်ရင်းတပ်ဖွဲ့တွေစစ်တပ်ပေါ့ဒါဆိုရင်ကျွန်တော်တို့ကလည်းစနေတကြလှုပ်ဆောင်ထားတယ်ဆိုရင်ကျွန်တော်တို့ကလည်းခေါင်းဆောင်မှုအဖွဲ့တွေနဲ့စနေတကြလှုပ်ဆောင်ထားတယ်လို့ဆိုရင်ကျွန်တော်တို့အနောက်မှာလက်မဲကြီးတွေရှိလားကျွန်တော်တို့အနောက်မှာဘောလက်မဲကြီးတွေရှိလားအခုကတော့ကစနေတကြဦးဆောင်ထားတဲ့ခေါင်းဆောင်မှုတွေနဲ့မဟာဗျူဟာကြကြတိုက်စီးရွေးတိုက်ပင်ပြီးဖန်တီးထားတယ်လို့ပြောတယ်ဟုတ်ပြီအဲ့ဒီအဖွဲ့တွေရဲ့အနောက်မှာကိုလက်မဲကြီးရှိလားလက်မဲကြီးရှိလားကြောကျင်နာတော်လိုင်းကြီးကိုတောက်တိုင်လှုပ်ထားတဲ့လက်မဲကြီးတကယ်အာနာအစ်စ်ပေါ့တော်လိုင်းကြီးကိုတကယ်ထိန်းထားတဲ့လက်မဲကြီးဟိုဘက်မှာကတော့တကယ်တမ်းထိန်းထားတဲ့လက်မဲကြီးစီဘယ်သူလဲစစ်တပ်ကြီးကျွန်တော်တို့ဘက်မှာရောအဲ့ဒီထိန်းထားတဲ့အရှိရနေလုံနေတဲ့လူတွေတဲ့အနောက်မှာထိန်းထားတဲ့လက်မဲကြီးရှိလားရှိရင်ဘယ်သူဖြစ်မလဲအဲ့ဒါလေးကိုကျွန်တော်တို့ဖြေတည်ကြရအောင်အဲ့ဒီကျွန်တော်တို့တော်လှန်ရေးတစ်ခုလုံးတစ်စုံလုံးကိုမြို့ရောမယ်ရောအားလုံးကိုထိန်းထားတဲ့လက်မဲကြီးရှိတယ်အဲ့ဒီလက်မဲကြီးကဘယ်သူဖြစ်မလဲတဲ့လဲအဲ့တော့ရှိလားအဲ့ဒါကကျွန်တော်တို့တော်လန်ရေးမှာ
သူတို့ဘက်ကလည်းအဲ့ဒီလက်မဲကြီးတွေကိုဖြိုးဖို့ကြိုးစားနေတာနံပါတ်1ချက်ကပြည်သူဒါပြည်သူကတော့ဒါလောကကျွန်တော်တို့ရဲ့လက်မဲကြီးပဲဒါကြောင့်ပြည်သူကိုသူကရေးရဆက်ဆက်ကိုဘုံနေကျဲပြည့်ဒီနေ့စီဆိုင်မှာဆိုရင်ဘုံလုံးပေါင်း100လောက်ကျပြီစီဆိုင်တစ်မြို့လုံးကိုကျဲပြည့်တာအဲ့တော့ပို့ပို့ပြည်သူတွေရဲ့ဒေါ်လာရေးစက်အားအားနဲ့ကျွန်တော်ကပို့ပြည်သူလေအဲ့တော့ပို့ပြည်သူကိုသူကအကုန်ဖျက်ဆီးပြန်မှာဒါနံပါတ်1ချက်အဲ့ကျွန်တော်တို့ဘက်ကတကယ်လက်မဲကြီးသည်ပြည်သူအဲ့ဒီဒါနဲ့ပို့ပြီးတော့လက်မဲပြီးကြတာကတိုင်းရင်းသားစစ်ကောင်းဆောင်ပဲအဲ့တော့ဒီတိုင်းရင်းသားစစ်ကောင်းဆောင်တွေကစစ်ရေးအရာစစ်အာဏာရှင်ကိုနောက်ွယ်ကနေကွန်ထရိုးလုပ်ပေးထားတာပြောချင်တာကကျွန်တော်တို့ရဲ့တိုင်းရင်းသားစစ်ကောင်းဆောင်တွေပဲဒီຫນွေဦးတော်လိုက်တစ်ခုလုံးကိုထိန်းចောင်းထားတာပြည်သူဒါပေမဲ့အဲ့ဒီပြည်သူနဲ့ပို့ပြီးလေးနဲ့တဲ့နောက်ွယ်ကလက်မဲကြီးကတိုင်းရင်းသားပဲအီယာဦးအီယာအီတွေပဲအဲ့ဒါຫນွေဦးတော်လိုက်ရေးမှာရှင်းရှင်းပြောရရင်ຫນွေဦးတော်လိုက်ရေးသည်နှစ်ဖက်တက်တိုက်နေတာနေပတ်တည်းတိုင်းနေတာဒီနေရာမှာကျွန်တော်ပြက်ပြက်သားသားပြောမယ်အန်ယူဂျီမဟုတ်ဘူးအန်ယူဂျီကရှေ့မှာရှိနေတယ်အရှေ့မှာရှိနေတယ်ခဏတော့ကဒီအုတ်ကြီးတွေနေရမဝတာခဝတာတွေနေရတရားယုံတွေရေစကန်းတွေထောက်လန့်ရေးတွေနေရမှာပဲရှိတယ်ဆရာသားရှင်အနောက်ွယ်လက်မဲ့ကြီးစစ်တပ်ကျွန်တော်တို့နောက်ွယ်ရဲ့တော်လိုင်းကြီးအောင်မြင်တယ်ကျွန်တော်တို့တော်လိုင်းပဲနောက်ွယ်လက်နေကြီးသည်အီယာကြီးတွေပဲအီယာကြီးတွေပဲဒီအီယာကြီးစစ်ကောင်းဆောင်တွေနဲ့ဒီစစ်တပ်ကအာဏာရှင်နဲ့ထိတ်တိုက်တွေ့နေတာပြောချင်တာကကျွန်တော်တို့တော်လိုင်းကြီးကတတ်နတ်တတိုက်နေတာဆေးအာဏာရှင်အနောက်ကလက်မဲကြီးဖြစ်တဲ့ဆေးအာဏာရှင်ရဲ့ဒီအကြမ်းဖက်စစ်တပ်နဲ့ကျွန်တော်တို့အနောက်မှာရှိတယ်ကျွန်တော်တို့ရဲ့လက်မဲကြီးဖြစ်တယ်တိုင်းသားစစ်ကောင်းဆောင်များဥဆောင်တော့တိုင်းသားတက်မတော်နဲ့တိုက်နေတာအဲကျွန်တော်တို့ရဲ့တိုင်းသားတက်မတော်လက်မဲကြီးတွေမှာကျွန်တော်တို့ပြည်သူတွေအကုန်အားပေးထားတယ်ထောက်ခံထားတယ်ပြီးတော့အားလုံးစုပေါင်းအင်အားနဲ့တနိုင်ငံလုံးမှာရှိတဲ့စစ်အင်အားနဲ့ကျွန်တော်တို့ဝိုင်းတိုက်တာအဲတော့အဲ့လိုတနိုင်ငံလုံးအင်အားနဲ့ဝိုင်းတိုက်နိုင်ဖို့အတွက်ကျွန်တော်တို့ဒီသူတို့ဒီ PDF တွေကိုလည်းဆွဲစားမှာပဲAPDF တွေကိုလည်းဆွဲစားမှာပဲ။နောက်တခြားကြီးကိုယ့်အကူတစ်ဖွဲ့ချင်းထောင်ထားတဲ့အားတွေကိုလည်းဆွဲစားမှာပဲ။ဘာဖြစ်လို့လဲ။အဲ့ဓာတွေအားလုံးဒီကလတော့ကျွန်တော်တို့အနောက်ကလက်မဲကြီးဖြစ်တဲ့တိုင်းသားစစ်ကောင်းဆောင်တွေဥဆောင်တဲ့ KIA, KNU, KNDF လို့နော်တော့ CNF လို့တကယ်အဲ့ဒီတိုင်းသားစစ်ကောင်းဆောင်ဒီဥဆောင်တဲ့တိုင်းသားစစ်တပ်နဲ့စစ်အာဏာရှင်တပ်နဲ့တိုက်တာပဲ။ဒါဒီလွန်ခဲ့တဲ့2020တည်းကစိန်ခေါ်ပြီးတိုက်ခဲ့တဲ့ပွဲပဲမပြီးဆုံးသေးတဲ့ဒါအဆုံးသက်တိုက်ပွဲပဲအဲဒီမဲ့ဒီတစ်ခါကျွန်တော်တို့သူတို့ဘက်ကလက်မဲကြီးကတော့စစ်အာဏာရှင်တွေရဲ့တပ်ကျွန်တော်တို့ဘက်ကလက်မဲကြီးကတိုင်းရင်းသားအီယာအိုများရဲ့တပ်ဒါပဲပြည်သူပါပြီးသားနော်ပြည်သူကအပြည့်ပါတယ်အဲတိုင်းရင်းသားအီယာအိုများရဲ့တပ်ကိုကျွန်တော်တို့ပြည်သူတွေကရော PDF တွေကရောတိုင်းရင်းသားများကိုယ်တိုင်ကကိုအပြည့်အဝအားပေးပြီးအင်အားချင်းပခုံးချင်းရှင်ပြီးတော့တတ်တတ်ချင်းတိုက်နေတာပြောချင်တာကမြန်မာနိုင်ငံမှာတဖက်ကယူထားတာကစစ်တပ်နဲ့ယူထားတာသူရဲ့နောက်ွယ်လက်မဲ့တတ်နေသူအုပ်ချုပ်တာအဲ့ဒါကိုကျွန်တော်တို့ကနိုင်ငံရေးစကားသားပြောမယ်ကျွန်တော်တို့ကသွားပြီးတော့ညှာမယ်ကျွန်တော်တို့ကသွားပြီးလုပ်ရင်သူရဲ့မဟာဗျူဟာအောက်မှာကျွန်တော်တို့အားလုံးကြဆုံးပါပဲအဲ့ဒါလေလွန်ခဲ့တဲ့2020ကကိုမင်းကိုနိုင်တို့ထောင်2050ကြာခံရတာဒီဒေါအောင်ဆန်းစုကြည်ကိုဒီအေးကြီးချတာတာကြည်တချို့တွေသေတံပေးခံရတာသက်သက်တဂျုံကြထောင်စီနေ့စီလည်းကြတာဖန်စီခံရတာစောက်ကြည့်ခံရတာငါးကကြီးကငါးကကြီးဘာကကြီးဘာခခွေအေးပုံမမျိုးစုံနဲ့ဖန်စီခံရတာပြီးနေဆက်ဒေသမှာလည်းအချင်းချင်းသွေးခွဲခံရတာပေါင်းစုံဖြစ်ပြီးတော့ပြိုကွဲမှုခံရတာအဲ့ဒါတွေနဲ့ပဲကျွန်တော်တို့ဒီတိုင်ပတ်နေတာဘရောသူတို့ရဲ့အစ်အမှန်အုပ်ချုပ်ရေးဒီစစ်တပ်ထဲမှာရှိတာဒါကြောင့်ပြည်သူတွေလမ်းပေါ်တက်လာရင်သူတို့တက်ကထွက်လာပြီးလာတင်နေတာက
ကျွန်တော်တို့တော်လိုင်းရဲ့အစ်စ်မှန်လဲတို့ကိုပြန်တိုက်ဖို့ဒီစစ်တပ်ရှိမှရမှာအဲ့ဒီစစ်တပ်ကလည်းဘေးတက်ဖြစ်မယ်တိုင်းရင်းသားတက်တွေပဲဖြစ်ရမှာအဲ့ဒီအနေထားဟာဒီနေ့ကျွန်တော်တို့ရဲ့အနေရှိနေတာပဲအဲ့တော့အဲ့တိုင်းရင်းသားဤဟာကိုဤဟာကြီးများရဲ့တက်ကနေပြီးတော့ဒီဘက်ကစစ်အာဏာရှိများတက်ကိုပေါင်းတိုက်တယ်အဲ့ဒီတိုက်တဲ့နေရာမှာကျွန်တော်တို့ PDF တွေကအဲ့ဒီ ERA တက်တွေကိုဖြည့်ဆွမ်းပေးတဲ့အနေထားမှာပဲရှိတယ်ပြောချင်တာကကျွန်တော်တို့ ERA တက်တွေကဒီ PDF တွေကို PDF တွေက ERA တက်တွေကိုဖြည့်ဆွမ်းပေးတဲ့နေရာမှာပဲရှိမှာရှိမှရမှာပြောချင်တာကကျွန်တော်တို့ PDF တွေဟာတိုင်းသားများရဲ့တက်တွေထဲမှာပူပေါင်းပါဝင်ပြီးတိုင်းသားများရဲ့ဥဆောင်မှုနဲ့တိုက်မှသားလေဒီစစ်အာဏာရှင်ရဲ့တက်ကိုတိုက်လို့ရမှာဒါပေမဲ့အဲ့ဒီလမ်းကြောင်းအဲ့ဒီဘယူဟာကိုကျွန်တော်တို့သွားတဲ့နေရာမှာဒီနေ့အောင်မြင်တာပဲအဲ့တော့နိုင်ငံရေးရဘာဖြစ်ပဲညာဖြစ်မယ်ဆိုတဲ့လူတွေအကုန်လုံးဘေးရောက်ကုန်လား။ဘာကြောင့်ဘေးကုန်လဲ။အဲ့နိုင်ငံရေးရအလုံးမဖြစ်ဘူးအဓိကတိုက်ရမှာ။ဟိုဘက်ကလည်းနိုင်ငံရေးရလှုပ်ဆောင်ထားတာမဟုတ်ဘူးအချိန်တိုင်းသူဒီတက်ထွက်လာတာပဲ။ဒီဘက်ကလည်းတက်နေပဲသွားမှာ။ဒီဘက်ကတက်နေသွားမယ့်နေရာမှာကျွန်တော်တို့ဒီ PDF တက်ကြီးနဲ့ NUG တက်ကြီးကိုတီဆောက်ရအောင်နှစ်40လောက်တီဆောက်အောင်။ပြောချင်တာကမနေ့တနေ့ကမှစစ်တပ်တစ်ခုပေါ်လာပြီးအနှစ်40အနှစ်50ရှိတဲ့နိုင်ငံတော်ရဲ့နိုင်ငံတက်မတော်တခုကိုတိုက်ဖို့ဆိုတာအဲ့လောက်စိတ်ကူးရင်လို့လွယ်တယ်လို့မဟုတ်ဘူးဒါဆိုရင်ကျွန်တော်တို့ဘက်မှာတကယ်တည်ရှိနေတဲ့ ER ကိုသူတို့ကိုယ်တိုင်ကလည်းလိုလိုလားလားဒီစစ်တပ်ကိုရန်ငါပြတ်ပြီးတိုက်နေတာအနှစ်ပေါင်း50အနှစ်ပေါင်း60အနှစ်ပေါင်း80ရှိနေပြီအဲ့သူတို့ကိုယ်တိုင်ဥဆောင်ပြီးသူတို့တက်တည်နေဒီဘက်အာနာရှင်တက်တည်နေကိုထိတ်တန့်ရင်ဆိုင်ခိုင်းမှာအဲ့ဒီထိတ်တန့်ရင်ဆိုင်ခိုင်းတဲ့နေရာမှာကျွန်တော်တို့တွေကအဲ့ဒီတက်တည်ကိုပူပေါင်းတဲ့အဆင်ပဲသွားရှိရစီရတော့လို့မရဘူး။ဒါကြောင့်ကျွန်တော်ပြောခဲ့မှုရဲ့စကားတခုရှိတယ်။ကျွန်တော်တို့ထဲကနေဘသူ့ကိုမှစစ်ဦးစီးချုပ်ပေးလို့မရဘူး။ဥပမာဘွန်နဂါစစ်ဦးစီးချုပ်တော့လုံးဝပေးလို့မရဘူး။ကျွန်တော်တို့အခုຫນွေဦးဒေါ်လာကြီးမှပေါ်လာတဲ့ဘဲခေါင်းဆောင်ကိုမှစစ်ဦးစီးချုပ်ပေးခွင့်မရှိဘူး။ပေးလို့မရဘူး။ဒါဒီစိတ်ကူးရင်နေတာမဖြစ်နိုင်တဲ့ကိစ္စလေ။ဘွန်နဂါမှမဟုတ်ဘူးဘသူ့မှမဟုတ်မဆိုပေးလို့မရဘူးလို့အပြတ်ပြောတာ။ဘာဖြစ်လို့လဲ။ကျွန်တော်တို့ဒီအဲ့ဒီကနတော့ကျွန်တော်တို့နောက်ပြန်လက်မဲကြီးဖြစ်တဲ့တိုင်းရင်းသား ERA များကို support ဝိုင်းဝန်းကူညီအားဖြည့်ပေးဖို့ပဲလုပ်ရမှာသူတို့ရဲ့ဥဆောင်မှုနဲ့သူတို့ရဲ့ကာကွယ်ဦးစီးချုပ်သူတို့ရဲ့စစ်ဦးစီးချုပ်အတွေ့အကြုံများအောက်ကနေပဲကျွန်တော်တို့သွားလို့ရမှာအဲ့ဒါကိုအမျိုးမျိုးသောသွေးခွဲမှုတွေသွေးထိုးမှုတွေကနေပြီးတော့ဝင်ရှုပ်နေကြတာပြီးတော့ဖွဲ့စည်းပုံတွေမပုံတွေအဲ့ဒါတွေနဲ့ဝင်ရှုပ်နေကြတာအဓိကကအခုချိန်မှာနိုင်ငံရေးစကားပြောရမယ့်အချိန်မဟုတ်တလို့အခုချိန်မှာဒီဥဆောင်နေတဲ့ဒီ chain of command เนี่ยကို live လုပ်ယူလို့ရမယ်အနေထားလဲပေါ့မနေ့ပနေ့ရမှာလက်နဲ့ကင်လာပြီးအဖွဲ့တွေထောင်လာပြီးကိုယ့်ကိုထောက်ခံတဲ့ပြည်သူကရှိလို့ကို့မှာအင်အားတထောင်ပဲရှိရှိတော့ကို့မှာရက်တည်နိုင်တဲ့ရမန်ဝေသိန်းသောင်းအောင်ပဲရှိသိန်းသန်းပဲရှိရှိပေးလို့မရဘူးတကယ်ဒီနေ့ကျွန်တော်တို့ရင်ဆိုင်တဲ့နှစ်ဖက်ရဲ့နောက်ွယ်ရဲ့လက်မဲကြီးစီတိုင်းသားစစ်အာဏာရှင်များအော်တက်စစ်အာဏာရှင်များတက်နေကျွန်တော်တို့ရဲ့တိုင်းရင်းသားတက်များအဲတိုင်းရင်းသားတက်များမှာကျွန်တော်တို့ရဲ့ခဏဦးပြောနေတဲ့ PDF များသည်ပူပေါင်းနေတာပဲရှိတယ်။ခေါင်းဆောင်နေရာမှာဘလို့မှမဖြစ်နိုင်ဘူး။ဒါဆိုရင်အဲ့ဒီတိုင်းရင်းသားတွေကဥဆောင်နေတာဖြစ်တဲ့အတွက်သူတို့ဒေတာကိုသူအရင်လုတ်ပြီးတော့ကျွန်တော်မနေ့ကပြောသလိုတက်ကွင်းပုံစံနဲ့တက်ကွင်းပုံစံနဲ့ကျွန်တော်တို့ဟာသူတို့ကိုခေါ်ပြီးတော့ဒီဘက်မှာတိုက်နေတယ်အက်သနစ်ရီဗော်လူရှင်းအာမီပေါ့တိုင်းသားစစ်တပ်ပေါ့အဲ့တော့ဒီတပ်ကင်းပုံစံနဲ့ကျွန်တော်တိုင်းသားဒေသတွေမှာသူတို့ကိုကျွန်တော်တို့ကခေါ်တိုက်မယ်သူတို့ကကြာဆုံးမယ်ကြာဆုံးရင်မျိုးတွေမှာထိန်းထားတဲ့သူမျိုးစောက်တက်တွေအားလုံးကိုရှေ့တန်းပို့မယ်ကျွန်တော်တို့ကထပ်ဖြူခွဲမယ်အဲ့ဒါနဲ့ဖြူခွဲပြီးသူတို့တက်မပို့နိုင်တော့ဘူးဆိုရင်အင်းနေမြေတစ်ခုလုံးဦးတိုင်းသားဒေသတွေမှာတစ်ခုလုံးစစ်တက်ကင်းစင်သွားပြီဆိုရင်အင်းနေရာတွေတစ်ဆင့်အရှိကိုတိုးတိုးလာပြီးမျိုးပေါ်လာပါပြောချင်တာကဒီနှွေဦးတော်လန်ရေးမှာအခုကျွန်တော်တို့သွားနေတဲ့စစ်ရေးစီတိုင်းရင်းသားစစ်ကောင်းဆောင်များနဲ့ဒီကျွန်တော်တို့စစ်အာဏာရှင်များနဲ့ပြိုင်ပွဲပဲအဲ့တိုင်းသားစစ်ကောင်းဆောင်များဥဆောင်မှုကိုကျွန်တော်တို့ပြည်သူတွေကအပြည့်အဝထောက်ခံထားတယ်ပြည်သူတွေအပြည့်အဝထောက်ခံထားတယ်နိုင်ငံတကာကထောက်ခံမှုရအောင်ရဖို့အတွက်လေ NUG ကက
ရှားခံထားတယ်ပြောချင်တာကအန်ယူဂျီကနိုင်ငံတကာထောက်ခံမှုရဖို့အတွက်ရှားခံပေးထားတယ်ပြည်သူကအပြေအဝါထောက်ခံပြီတိုင်းသားပြည်သူတွေကလည်းအပြေအဝါထောက်ခံပြီအေးဒီအင်အားနဲ့သူတို့ကိုရင်ဆိုင်တာအဲ့တော့အေးဒီသူတို့ကိုရင်ဆိုင်တာဖြစ်တဲ့အတွေ့အခုပြောတဲ့မျိုးပေါ်ကသူတို့ပလန်နေတဲ့ခြေလမ်းကိုတိုင်းသားစစ်ကောင်းဆောင်တွေကကောင်းကောင်းသိလို့မနေ့ကဒုတိယဗိုလ်ချုပ်ကြီးဂွမ်မော်ကစာထုတ်တာဗိုလ်ချုပ်ထွန်းမြတ်နိုင်ရဲ့အထက်မှာဒုတိယဗိုလ်ချုပ်ကြီးဂွမ်မော်တို့ဘူး KIA စစ်ဦးစီးချုပ်လို့ရှိသေးတယ်အားလုံးမမေ့ဖို့လိုတာကအေးအေးဆိုတာ KIA ကသင်တန်းပေးထားတာဗိုလ်ချုပ်ထွန်းမြတ်နိုင်ရဲ့အနေအထားနဲ့ KIA မှာတော့မရသေးဘူး KIA ဟာအလွန်အမတန်ရင့်ကျက်တဲ့အဖွဲ့အစည်းဖြစ်နေတယ်အဲ့တော့သူစစ်စစ်ရနိုင်တာမှန်တယ်အနေအထားများရမှန်တယ်သို့တော်လည်း KIA မှာ KIA ကသင်တန်းပေးထားပြီး KIA ကမွေးမြူထားတဲ့အဖွဲ့ဆိုတာ AA ဆိုတာကလူတိုင်းသိပါတယ်အဲ့တော့အဲ့လောက်နဲ့ကျွန်တော်တို့တနိုင်ငံလုံးကိုစေဦးစီးချုပ်လုပ်လို့မရသေးဘူး။ဦးတနိုင်ငံလုံးကိုစေဦးစီးချုပ်လုပ်နိုင်တဲ့လူဟာ KIA ထဲမှာရှိတယ် KNLA မှာရှိတယ် KNU နဲ့ KIA မှာရှိတယ်။အဲ့တော့ဦး KIA ကစေဦးစီးချုပ်ပြီးဒုတိယဗိုလ်ချုပ်ကြီးကွမ်မော်ပဲ KIA စေဦးစီးချုပ်တည်သည်တနိုင်ငံလုံးကိုထိန်းချုပ်ထားနိုင်တယ်အင်အားဒုတိယမဟုတ်တောင်မြောက်ပိုင်းကိုထိန်းချုပ်ထားနိုင်တယ်အင်အားတောင်ပိုင်းကိုလည်း KNA စေဦးစီးချုပ်ဗိုလ်ချုပ်yes again say again you say uzi joke ကဥဆောင်တာပြောချင်တာတော်လိုင်းကြီးမှာတပါလို့လေအပြည့်ကြုံလေးတွေလုံးတဲ့လူတွေအဲ့တော့တပါတွေအပြည့်ကြုံတွေလုံးတဲ့တွေလူကြီးတွေခဏလေးနော်အဲ့တော့အတွေ့အကြုံတွေလူသေးတယ်အဲ့တော့ဒီနှစ်ချက်အနေထားအရာသူတို့ဘက်မှာလေအရေးမဲကြီးကဘာတူလဲစစ်တပ်အခြေတိုင်တက်ရင်တက်ဖွဲ့တွေကထွက်လာတာကျွန်တော်တို့ဘက်မှာလေအရေးမဲကြီးကဘာတူလဲကျွန်တော်တို့ရဲ့တက်တွေအေးကျွန်တော်တို့တက်တွေကဘယ်တက်တွေလဲတိုင်းသားတက်တွေကျွန်တော်တို့ PDF တွေဆိုတာအားဖြည့်အဆင်ပဲရှိသေးတယ်အဲ့တော့ဒီနေသားများအရာစစ်ကောင်စီကိုငိုတဲ့ကတိုက်နေတာဒီတိုင်းသားလက်နက်ကိုင်အဲ့ဒါကျွန်တော်တို့နိုင်ငံရဲ့ထူကြသောအနေအထားပဲကမ္ဘာမှာတော့မရှိဘူးဒါကြောင့်ကျွန်တော်တို့နိုင်ငံမှာတော်လှန်ရေးမှာအောင်မြင်နေတာအဲ့တော့ဒီအနေအထားများအရဒီစစ်မှုထမ်းဥပဒေဟာသူတို့ကိုအသက်ဆက်ဆက်ဖို့လုံမှာဖြစ်တဲ့အတွက်ကျွန်တော်တို့ရဲ့စစ်ဦးစီးချုပ်ကိုယ်တိုင်ကျွန်တော်တို့ရဲ့စင်ဦးစီးချုပ်ဒီကိုယ်တိုင်မနေ့ကထုတ်ပြောနေပြီမတူရွေးပါနဲ့ခက်ခဲကြမ်းတမ်းတဲ့ခီးချမ်းကိုဖျက်မှာလည်းကောင်းမဟုတ်ဘူးအဲ့တော့ဒီနေ့ဒီအချိန်မှာအုတ်ကြီးတော်လန်ရေးဟာအလွန်အမှန်ရေးကြီးတယ်စစ်ရေးပြတ်မှတ်များဖြစ်အရေးယူရမယ့်အချိန်ကြာသွားပြီဘာကြောင့်စစ်ရေးပြတ်မှတ်လို့ပြောလဲသူတို့ကိုယ်တိုင်စစ်သားစုဆောင်နေတာလေအတင်းကျပ်စစ်သားစုဆောင်နေတာဒါစီရီတဲ့သူတို့လောက်တာဖြစ်တဲ့စီရီပြတ်မှတ်ဖြစ်သွားပြီအဲ့တော့အုတ်ကြီးတော်လန်ရေးနဲ့အုတ်ကြီးတော်လန်ရေးနဲ့ကျွန်တော်တို့ဒီဘက်ຫນွေဦးတော်လန်ရေးနဲ့ချိတ်ဆက်မှာကွာအဲ့တော့ပြည်သူတွေဝတ်ထားပြီးတော့ပူပေါင်းပါဝင်ပြီးဖို့လိုပါတယ်
ပြောချင်တာကဗျာပြည်သူတွေအမြောက်များပါနေတာအဲ့တော့အများသူခွဲနေတယ်နော် NUG ကိုအပုတ်ချခြင်းတော်လန်ရေးကိုအပုတ်ချခြင်းဖွဲ့စည်းပုံအခြေခံဥပဒေကိုအကြောင်းပြပြီးတော်လန်ရေးကိုနှောက်နှင်းအောင်ပြောခြင်းဒါတွေအားလုံးဟာအခုကျွန်တော်ချပြတဲ့အရာနဲ့ချင်းချင်းစဉ်းစားကြစီခြင်းနေချင်းချင်းစဉ်းစားကြစီခြင်းကျွန်တော်တို့ဒီပို့ပြီးတော့စည်းလုံးကြဘူးလို့ဒီဘာ6လမှကျွန်တော်တို့မရက်ပါဘူးကျွန်တော်တို့ကတော်လိုင်းကြီးရဆက်သွားမှာသူကသူပရက်ပါသူမှရက်စရာအကြောင်းမရှိဘူးရှင်းရှင်းပြောရရင်ဗျာဒီအချိန်မှာတောင်ပိုင်းမှာရှိတဲ့ KNU နေပြည်တော်မှာရှိတဲ့စစ်စခန်းတွေအားလုံးကိုတိုက်ထုတ်အောင်ပါ KIA နေပြည်တော်မှာရှိတဲ့စစ်စခန်းတွေအကုန်တိုက်ထုတ်အောင်ပါ KIA ရလေ AA ရလေသူရရှိလာတဲ့မြို့တွေအားလုံးရရခိုင်တပြည်နယ်လုံးကိုသိမ်းပြရပါစစ်တွေကိုသိမ်းရပါစစ်ဌာနချုပ်တွေအန်းတို့ဘာတို့အကုန်သိမ်းပြရမှာဇွန်လီကောင်မဲရှမ်းမှာရှိတဲ့ဒီကနေ့တော့ပို့အိုတွေအားလုံးကလည်းစီဆိုင်ရတဆအကုန်သိမ်းရမှာနော်ဒိုနီလီကောင်မဲမွန်ပြည်နယ်ကလည်းမွန်ပြည်သေးပါတီကမွန်ပြည်သေးပါတီကရတဲ့မျိုးတွေမွန်ပြည်နယ်ရဲ့မျိုးတွေအကုန်သိမ်းရမှာအော်စစ်ဘူတန်ဥပဒေကို6လရက်မယ်လို့ပြောတဲ့သတင်းထွက်နေတယ်အဲ့ဒါမပြောတတ်ပါဘူးမပြောတတ်ပါဘူးတော့ကျွန်တော်တော့မသိပါဘူးအော်အုတ်ကြီးတော်လာရေလောက်ကိုလောပါမှာစစ်ကောင်စီရဲ့ကျွန်တော်ပြောတဲ့ဟန်ပြအုတ်ချိုရေရန်တရားတစ်ခုလုံးကိုဖြိုးသွားမှာအဲ့ဒါမှသူသူစစ်တပ်တွေရှေ့တန်းထွက်လာမှာအော်သူထွက်ဖို့ကလေကျွန်တော်တို့ဒီဘက်အတိုင်းသားဒေသတွေကနေကျွန်တော်တို့ဟိုစစ်မြူပြီးတော့ခေါ်တိုက်နေတာဖြစ်ဖြစ်သူတို့နေသူတို့အတွက်တော့ရှေ့တန်းပေါ့ကျွန်တော်တို့ကတော့ခံဒီကနေတော့စောက်ပြီးတိုက်နေတာအဲ့တို့လာတိုက်ပြီးဆိုတာ ਨੇ ကျွန်တော်တို့ကဒီမှာဖြိုနေတဲ့အတွက်တို့ဘက်ကလူရင်အားလုံးပဲလူရင်အားလုံးရင်မြို့ပေါ်ကမြို့စောက်တက်တယ်လွှတ်မယ်မြို့စောက်တက်ရင်ကျွန်တော်တို့ကဒီကထိုင်ဖြိုမယ်မြို့ပေါ်မှာအားနေမယ်မြို့ပေါ်မှာအားနေပြီးဆိုရင်ကျွန်တော်တို့ကမြို့ပေါ်ဝင်စီးမယ်တကယ်လို့မြို့ပေါ်မှာအားနေမှကြောက်လို့တို့ဒီဘက်ကိုလာမတိုက်ဘူးဆိုရင်ကျွန်တော်တို့တော်လိုင်းကြီးနေပြည်တော်မှာတိုင်းသားနေပြည်တော်မှာစစ်ကောင်စီတက်တယ်အားလုံးကင်းစင်သွားမယ်အဲ့ဒီခေတ်အားကြရင်အဲ့ဒီအတိုင်းတစ်ဆင့်ကျွန်တော်တို့တရှိတက်လာပြီးတော့မြို့ပေါ်ကိုလာပါအဲ့ဒီချိန်ကျမှကျွန်တော်တို့အားလုံးညှော်လင့်နေတဲ့ကျွန်တော်တို့အားလုံးညှော်လင့်နေတဲ့ဒီဘယ်လိုပြောမလဲဒီဟောလီဝုဒ်ရုပ်ရှင်တွေလိုပဲအောင်တပ်တော်ကြီးချီလာမှာအဲ့တော့အဲ့ဒါတွေအားလုံးကိုသိကြအောင်လို့ဘုတွေသူတို့ဒီအုတ်ကြီးတွေကိုဒေါ်လာမှာရမှာအခုကျွန်တော်တို့သွားမယ်ဒေါ်လာကြီးကအုတ်ကြီးဒေါ်လာကြီးနော်အုတ်ကြီးတွေကိုဒေါ်လာကြီးအုတ်ကြီးတွေကိုလက်မခံကြီးအုတ်ကြီးတွေကိုစကားမပြောကြီးအုတ်ကြီးတွေကိုမြို့ပေါ်ကမောင်းထုတ်ကြီးအုတ်ကြီးတွေကိုသူ့အိမ်ကနေမောင်းထုတ်ကြီးစေမှုတွေရာယူမှုတွေရက်ွက်စည်းကြီးတွေအစားရက်ွက်တွေဟာမောင်းထုတ်ရည်သူတို့ရက်ွက်ယုံတွေကိုမီးရှို့ရည်အုတ်ကြီးတွေကိုအေးအေးယူရည်အုတ်ကြီးဒေါ်လာရည်လို့ရောအဲ့တော့ရှင်းရှင်းလေးပဲအုတ်ကြီးတွေကိုဒေါ်လာရည်လှုပ်ပြီးတော့သူတို့စစ်သားတွေမပို့နိုင်ဘူးဆိုရင်ကျွန်တော်တော်လိုင်းနေမြေတွေအားလုံးအကုန်သိပြီးအရှိူလာပြီတကယ်လို့တို့ကမျိုးစောက်တက်ကိုနည်းနည်းပဲထားပြီးတော့ရှီတန်ထပ်ဖို့မယ်ဆိုရင်မျိုးဘော်ကအားနေနေတာကိုကျွန်တော်တို့ယူဂျီတွေကဝင်သိမ့်မယ်ကြည်သူနဲ့ပေါင်းပြီးတော့ကျွန်တော်တို့ဘက်ကဝင်းဝင်းကြိုဆက်ချူရှင်ပဲဒါပေမဲ့အဲ့လိုဝင်းဝင်းဆက်ချူရှင်ဖြစ်ဖို့အတွက်အုတ်ကြီးတော်လိုင်းရေလုံးပါရမှာပြောချင်တာကဒီစစ်မှုထမ်းတဲ့ဥပဒေကိုလုံးဝအကောင့်ထဲပေါ်လို့မရအောင်ကျွန်တော်တို့ရဲ့ကလေးငယ်များစစ်ထဲမှာပါပဲအသိမစီဆုံးရအောင်ကျွန်တော်တို့ကာဝယ်မှရမှာဒီနည်းပဲလို့ဆရာရှိပါတယ်။ဒါကြောင့်ဒါလေးကိုမိမောင်းထုတ်တင်ပြလိုက်ရပါတယ်။ကျေးဇူးအများကြီးတင်ပါတယ်။မြင်ကုန်းလေးတွေရှိရင်ဖြည့်ပေးပါမယ်။ကျေးဇူးအများကြီးတင်ပါတယ်။အုတ်ကြီးတွေကိုအဟုတ်ဒီရေတို့ရေဟုတ်ကဲ့ပါ။အလုံးမတန်ရေးကြည့်တဲ့ကိစ္စပါတော်လိုက်ရေးပါတပတ်တွင်16ရက်အဲ့တော့အုတ်ကြီးတော်လိုင်းကြီးကိုပဲအာယုံဖိဆိုင်ပြီးလုပ်ဖို့လို့တက်ဆိုင်ရာပါကဖားတွေတော်လိုင်းရဲ့အဖွဲ့အစည်းတွေအားလုံးကအရေးယူဖို့ဆိုတဲ့စာတွေအကုန်ထုတ်ဖို့လိုအပ်တယ်အရေးလည်းယူရမှာစစ်ရေးပြတ်မှတ်အဖြစ်ပဲအသုံးပြုရမှာ
ကျေးဇူးတင်ပါတယ်မိကုံးလေးရှိရင်ဖြေပေးပါပါကျေးဇူးအများကြီးတင်ပါတယ်အဲ့တော့အားလုံးမင်္ဂလာပါ ဂျေဇုအများကြီးတင်ပါတယ်မိကုံးလေးတို့ရှိရင်ဖြည့်ပေးပါမယ်ဝင်ရောက်ဆွေးနွေးခြင်းနဲ့လည်းရှိရင်လည်း Facebook ကနေဝင်ရောက်ဆွေးနွေးလို့ရပါတယ်အချွေရည်မှုတွေရဲ့အချက်လက်တွေကိုသိရင်တော့တင်ပေးတာကောင်းဆုံးပဲစမ်းချောင်းကတင်သလိုပေါ့ဓာတ်ပုံတွေနဲ့တင်ပေးတာပိုကောင်းပါတယ်အရာဝီတိုင်းမှာကျွန်တော်တို့ပကဖတွေအားလုံးဖွဲ့ထားပြီးသားပါနော်မြို့သားညီညွတ်ရေးအစိုးရကပကဖတွေဖွဲ့ထားပြီးသားပါသူတို့ကသူတို့လို့သူတို့လုပ်ပါလိမ့်မယ်အဲ့ဒီတော့ကြိုတင်ပြင်ဆင်ထားပြီးသားပါမပူပါနဲ့နော်ဒီပကဖတွေရှိပြီးသားပါဖွဲ့ထားပြီးသားပါကြိုတင်ပြင်ဆင်ထားတာတွေရှိပါတယ်ဒီနေ့ရန်ကုန်ဖြစ်စဉ်ကတော့ဒါစိတ်ဝင်စားဖို့ကောင်းပါတယ်နော်ရန်ကုန်ဖြစ်စဉ်ကတော့ဒီနေ့အလွန်အမ်းအားကောင်းပါတယ်နော်ရန်ကုန်တိုင်းဒီနေ့အောင်ပွဲပေါ့နော်ကြားတာသူတို့လူကြီးပိုင်းတော်တော်များများလည်းကြာဆုံးတယ်လူကြားပါတယ်ရန်ကုန်တိုင်းစိတ်ယုံတဲ့ကိုဝင်ပြီးတော့စစ်စင်ရေးလုပ်သွားတာအဲ့တော့ရန်ကုန်တိုင်းလို့စိတ်ယုံတော့ဝင်ပြီးစစ်စင်ရေးလုပ်နိုင်ပါတော့ဒီမြို့နယ်တွေရက်ွက်တွေအုပ်ကြီးတွေအသာလေးပါမလုတ်ချင်လို့ကြည်နေတာပါနော်ဒီအုပ်ကြီးတွေကိုသဘောပေါက်ဖို့လိုအပ်တယ်ရန်ကုန်တိုင်းထဲမှာရှိတဲ့အုပ်ကြီးတွေသဘောပေါက်ဖို့လိုအပ်တယ်မလုတ်ချင်လို့စောင့်ကြည့်နေတာအုတ်ကြီးရဲ့လဝကယုံနဲ့ရေးကြည့်ပါတယ်လာကျွန်တော်ပဲဒါပေမဲ့လောလောဆယ်အုတ်ကြီးကကျွန်တော်တို့တော်လိုင်းရေးအရင်လုံးပါအုတ်ကြီးတော်လိုင်းရေးနဲ့အတူလဝကယုံတွေကိုထွေအုတ်တွေကိုအကုန်ပါတာပေါ့ဗျာဟုတ်ပါတယ်ကောက်ကွင်းကိစ္စပါအဲ့တော့အုတ်ကြီးတွေကအတိကအုတ်ကြီးဘယ်သူမှမလုပ်ရအောင်လုပ်ရတော့မှာအဲ့တော့ပြောရည်လည်းပါတာပေါ့အတူတူပါပဲကျေးဇူးများရေးတင်ပါတယ်နော်ဟုတ်ကဲ့ပါကျေးဇူးများရေးတင်ပါတယ်ဝင်ရောက်မှန်းတဲ့လူများအားလုံးလည်းကျေးဇူးတင်ပါတယ်ရန်ကုန်တိုင်းကစစ်ရုံးမှာဗာဖြစ်လာလဲဆိုတော့တို့ရောဒီစစ်ကောင်စီတပ်ဖွဲ့ဝင်ဟန်ဆောင်ပြီးတော့စစ်ရုံးထဲမှာ operation ဝင်လုပ်တာဒီဆရာနာရှင်ဘက်ကလူကြီးတော်တော်များများထိခိုက်ဒဏ်ရာကြဆုံမှုတွေဖြစ်တယ်လို့သတင်းတွေတက်နေပါတယ်အဲ့ဒါ
တော့ဒါအောက်ကြီးကတို့ရွေးချယ်မှုပဲလေအခုမှထွက်လို့မရဘူးဆိုတော့တို့ငကူတယ်တို့ဘူးသွားလောက်ခိုင်းတာလေနော်ဒါဆက်အနာရှင်ရဲ့တောက်တိုင်းနေပဲအဲ့တော့ကျွန်တော်တို့ကဒီအောက်ကြီးဒေါ်လာကြီးကိုပြပသသာလောက်အောင်ပါလောက်ကိုလောက်အောင်ပါကြည်လဲကုန်းမြတ်တရားမှာတဲ့ကိုမိုင်ပါလားဟုတ်လားဘယ်နေရာဖြစ်တာလဲကိုမိုင်ပါလားကုန်းမြတ်တရားဆိုတာ6မိုင်ခွဲ9မိုင်ခွဲကုန်းမြတ်တရား9မိုင်ခွဲเนาะအာစီ2မြောက်ခင်ကိုမိုင်ကကောက်ဝင်ရှိတာလीငကူကောက်ဝင်လीဆယ်မိုင်မှာကောက်ဝင်10မိုင်10မိုင်မှာ10မိုင်ဆိုတာကျွန်တော်တို့ဒီအရင်ဗာလေကိုမိုင်တရုတ်သင်္ချာရဲ့အကျော်ဟိုဘက်က10မိုင်ခောက်တွင်ဒီဘက်ကဘူတင်တော်ကြောင့်တကူအိနေရာကိုပြောတာထင်တယ်အဲ့တော့10မိုင်မရောက်ခင်အရှင်မိုင်လမ်းစုံမရောက်ခင်ဆိုတော့ကုန်းမြင့်တရာဩဟုတ်ကဲ့ဟုတ်ကဲ့ကုန်းမြင့်တရာလည်းမှာရှင်မိုင်ကုန်းတရာနာမှာဩဟုတ်ကဲ့ဟုတ်ကဲ့အရင်တော့ကဥနေဝင်ပါတီဘူဌာနချုပ်လုပ်ခဲ့တဲ့နေရာကုန်းမြင့်တရာโอเคဆယ်မိုင်ကောက်ဝင်နဲ့မဆိုင်ဘူးဩအေးထဲမှာလည်းကောက်ဝင်ရှိတယ်ဟုတ်လားကျွန်တော်လည်းဒါအဟောင်းနေပဲမှတ်မိတယ်သူတို့အပြောင်းလဲနေညာကြီးဖြစ်သွားတာကျွန်တော်ရေနော်အတိတာကဟိုလေးစိမ့်နာမရောက်ခင်ဆယ်မိုင်ကောက်ကွင်းတခုရှိတယ်အဲ့ဒီကောင်ကြီးမျက်နှာချင်းဆိုင်မှာပူတင်တဲ့လောက်တခုရှိတယ်ခုနမိုင်ကွဲပေါ့နော်ခုနမိုင်ကွဲခေါ်မှာပေါ့ကွန်ပျူတာရတရားနေရှိရပေါ့ဦးနေဝိခက်ကတော့အိန္ဒိယမှာဒီပါမြန်မာဆိုရှယ်လမ်းစစ်ပါတီဘူထားဘဟုဘဟုပါတီအဲ့မှာရှိတာကိုမိုင်ခွဲမဟုတ်ဘူးခင်ဗျာကိုမိုင်ခွဲကအရင်နေရမဟုတ်ဘူးပြောနေတာက9မိုင်ခွဲကိုပြောတာ10မိုင်9မိုင်ခွဲကိုပြောတာ RC2 အကျော်ပေါ့အဲ့မှာဦးနေဝင်ရဲ့ AD LAN အကျော် AD LAN အကျော်ညာဘက်ခြားနေရာကိုပြောတာ AD LAN နဲ့10မိုင်လမ်းစုံ10မိုင်လမ်းစုံကြားနေရာကိုပြောတာအော်ရန်ကုန်ရန်ကုန်စီးတီးဟိုတယ်ပဲအဲ့ဒါဆိုပူရှင်းသွားပြီရန်ကုန်စီးတီးဟိုဆို10မိုင်လမ်းစုံမရောက်ခင်10မိုင်လမ်းစုံမရောက်ခင်ဘာရန်ကုန်ဘက်ကအလားပေါ့နော်ရန်ကုန်ဘက်ကလှည့်တန်းဘက်ကအလားအဲ့တော့ okay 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 ဦးနေဝင်းအေဒီလန်အလွန်ပေါ့ဟုတ်ပါတယ် okay okay အဲ့နေရာကဒါကျွန်တော်သိသလားဦးနေဝင်းခဲ့တဲ့ကတကယ် VIP နေရာအဲ့နေရာတော့တော်တော်ဝင်ဖို့တော့လွယ်တာမဟုတ်ဘူးအဲ့တော့ဦးနေဝင်းခဲ့တဲ့အဲ့ဒါပါတီဌာနချုပ်တွေကောင်စီဘာလို့သူတို့ဦးနေဝင်းကောင်စီတွေအဲ့နေရာမှာကြီးစိုးထားတဲ့နေရာအဲဒါမှဝင်းကြီးတန်းရွှေခင်မှလည်းအဲ့နေရာတကယ်ဝင်းကြီးပဲအရင်တော့ဆိုတန်းရွှေအိမ်တော်ဤထဲမှာရှိတယ်လို့ကြားဘူးလေ။အော်အရင်ထောက်လိုက်ရုံကျုံနဲ့ကလေဟုတ်တယ်အဲ့နေရာအကောင့်ကြီးတွေစုတဲ့နေရာဥနေဝင်ခဲ့တဲ့ကအဲ့နေရာတကယ်အကောင့်ကြီးပဲနေတဲ့နေရာ။ဟောအဘာတွေပဲရိုက်တဲ့ကောက်ကွင်းဟောအဲ့နေရာပါလား။ Okay. Okay.โอเค
ခင်ညွန့်ရဲ့စစ်ထလိုင်းရဲ့အရာဝင်းနဲ့ကပ်ရပေါ့โอเคဦးနီယာကတော့ကျွန်တော်တီးသွားပြီကျွန်တော်တီးသွားပြီဒါပေမဲ့ဒီခေတ်မှာတိုးတက်လာတာပေါ့နော်ဒီလွန်ခဲ့တဲ့10နှစ်15နှစ်မှာပြောင်းလဲဖြစ်လာတော့ကျွန်တော်တို့ကမမြင်တော့ဘူးကျွန်တော်တို့ကဦးနေဝင်းခေတ်အလွန်တန်းရွှေခေတ်အစပေါ့နော်2000ခုလောက်ထိအနေထားပေါ့နော်မျက်စိတည်းမှာမြင်တယ်အဲ့တော့အဲ့ဒီဝင်းနေဝင်ဖို့လည်းမလွယ်ပါဘူးအမှန်ပါပဲအဲ့နေရာကိုဝင်စောလာဒါဆိုကျွန်တော်တို့ပဲစစ်စင်ကြီးလောက်တဲ့လူကတော်တော်တော်တာပဲကျွန်တော်တို့ UG တွေကတော့လုံးဝဆလုရိုက်တယ်အဲ့တော့လုံးဝဆလုရိုက်ပါတယ်โอเคป่ะถ้าเราจะดูโหลฉိတ်ဆက်မှုတွေပေါ့เนาะฉိတ်ဆက်မှုတွေအများကြီးရှိတဲ့နေရာပေါ့အခုじゃကျွန်တော်လည်းကြားပါတယ်မနေ့ကเนาะမြဝတီနဲ့ဒီပါလေမြဝတီနဲ့ကော့ဂရိတ်ဂျာကလမ်းဟောင်းရောလမ်းတစ်ကို25ရဲ့နေရာစာပြီးပိတ်နေလို့စက်ငါးလူဇနိလာနေရစာပိတ်တော့မယ်လို့ပြောနေတယ်เนาะသူတို့တက်နေတာဘာမှမဟုတ်တော့မသိနေဘူးပေါ့เนาะတကယ်တမ်းပိတ်မယ်ဆိုဒီနေရာမှာစစ်စင်ရေးအကြီးကြီးလာပါပေါ့တော့အဲ့ဒါမျိုးပေါ့เนาะအဲ့တော့ဟုတ်ပါတယ်ဟိုခေတ်ကစစ်တပ်ဆိုကျွန်တော်တို့အချိန်တော်ကြာတိုက်ယူရမှာအဲတော်တော်ခက်ခဲတဲ့နေရာကိုအစွမ်းပြလိုက်တာအမှန်ပါပဲအဲကြောင့်အထင်မသေးပါနဲ့ဒီအုတ်ကြီးတွေကိုပြောချင်တာကအထင်မသေးပါနဲ့မလုတ်ချင်သလိုသူတို့မလုတ်တာအဲတော့ပြည်သူကိုဒီအုတ်ကြီးတော်လိုင်းနေရာဖြစ်ကိုပြင်မယ်အဲတော့ဒီမြဝတီလမ်းပိတ်မယ်လို့လည်းကြားနေပါတယ်ကြီးညာထားတယ်လို့ပြောတယ်နော်ဒီကော့ဂရိတ်ကနေပြီးတော့လမ်းဟောင်းကလမ်းတစ်ကိုပိတ်ပါပြောချင်တာကစစ်စင်ရေးအကြီးကြီးလာပါအဲ့တော့ဒီလိုပဲပြောနေကြတာပေါ့နော်စစ်စင်ရေးကြီးကြီးလာပါအဲ့တော့အများကြီးဆက်လာပါအဲ့တော့ကျွန်တော်တို့ပြည်သူတွေနေအထူးသတိရှိကြပါတော်လိုင်းရေးကြီးမှလည်းပါဝင်ပေးကြပါ25ရက်နေ့ပိတ်နေတယ်နော်တော်လိုင်းရေးကြီးထဲမှာလည်းပါဝင်ပေးကြပါนี่မျိုးစုံเนี่ยပါဝင်ကြည့်ကြပါຫນွေဥတီထိုးနိုင်တဲ့လူများလည်းຫນွေဥတီထိုးပေးကြပါဦးเนาะຫນွေဥတီຫນ້າຕັ້ງລະຫມັດຍາວວ່າແມ່ປောက်ຈີຫາຕັ້ງ900ສະນໍຕິ້ງ900เนาะປະຣມາສູກາເຮົາວ່າໄດ້ອົກຈີດໍລາຍີດ້ວຍຕັດໄຊຍາປາກາພາດີດໍລາຍີຕັດພွဲດີຫາສາແມ່ແມ່ທົ່ວປີ້ຈາບາອົ່ງແນຈີນະສາດີຈີນຍາຈັດດີທົ່ວປີ້ບາປາກາພາດີດໍລາຍີຕັດພွဲດີກາລົງວ່າເລັມມະກັນເອົາມາປີດູກາປູປີ້ອາຊີລາມາဒီညာကြတဲ့ထုတ်ပြဖို့လိုအပ်ပါတယ်။ဓမ္မသားလေးဒီအုတ်ကြီးတွေကိုမလုတ်ရအောင်လုပ်လို့ရမှာ။ယေຊုအများကြီးတင်ပါတယ်။အခုလိုပြောဆိုပေးကြတာဆွေးနွေးပေးကြတာချီးနှိပေးကြတာပေါ့နော်။အဲ့တော့မြဝတီလမ်းပိတ်မယ်လို့ကြားတယ်။ဒီနေ့ရန်ကုန်တိုင်းမှာဖြစ်ခဲ့တဲ့စစ်စင်ရေးကအထူးအလေးဂရုပြုပါတယ်။အလေးပြုပါတယ်ဒါတော့တောင်းတကယ်နေရာကြီးကိုဝင်စီးတာပါအဲ့နေရာခက်ဆက်ဆက်ဥနေဝင်ခက်တဲ့ကလုံးဝလုံးကျော်ကြီးအပြည့်အကျက်ရှိတယ်တကယ် high profile high security ရှိတဲ့နေရာပါအဲ့တော့သူတို့လုံးကျော်ကြီးဘယ်လောက်စီးပေါက်နေလဲဆိုတာကျွန်တော်တို့ဘက်ကဘယ်လောက်အစွမ်းရှိလဲဆိုတာပြလိုက်တာပါเนาะအဲ့တော့အားလုံးမင်္ဂလာပါယေຊုများကြီးတင်ပါတယ်ကျွန်တော်ကမှလေးတွေဖတ်ပြီးကိုစောင့်နေတာပါ Okay ပါကျေးဇူးများတင်ပါတယ်။ဟိုမဟုတ်ကဟုတ်ကပုံနေလဲမတက်တော့ဘူးလို့ထင်ပါတယ်เนาะကျွန်တော်ကတော့မတွေ့တော့ဘူး။အဲ့တော့ကျွန်တော်ကဒီ meter business suits ကိုလောကလောက်လောက်ထားတယ်။
ဖုန်းအဟောင်းကိုကျွန်တော်လုံးဝ Facebook တွေအားလုံး lock out လုပ်ထားတယ်သူတို့အဲ့ဒါတွေကို hack လုပ်ထားတယ်လို့ထင်တယ်ဒါမို့လေ Facebook တင်ကပဲဖြည့်ရှင်းလိုက်တာလားတော့မပြောတတ်ဘူးဘယ်လိုစေတော့မတက်တာလားမတက်တော့ဘူးလို့ထင်တယ်ဒါပေမဲ့စောင့်ကြည့်အောင်ပါအဲ့တော့ကျေးဇူးအများကြီးတင်ပါတယ်အမရဲစစ်စင်ရေးတခုအောင်မြင်နေဆိုတာဘယ်သူပါပါပေါ့နော်ကျွန်တော်တို့လောက်တိုင်းဆိုတာရှိတယ်ပေါ့နော်ဒီချိန်မှာဟိုအောင်မြင်ခြင်းစီအောင်မြင်ခြင်းပဲနော်အဲ့တော့ကျွန်တော်တို့ဘက်ကအများကြီးလောက်နိုင်စွမ်းနေရှိနေပြီးချင့်ချိန်နေတယ်ဆိုတာကဒါအလုံးကိုပြသလိုက်တာပါပဲပြောချင်တာကတင်းတို့နဲ့အတူတင်းတို့နားမှာတော်လိုက်ရသမားတွေရှိတယ်တင်းတို့ကမသိလိုက်တာတင်းတို့လက်ဖိဆိုင်ထိုင်နေသူတို့ဘေးမှာလည်းဖြစ်ခြင်းဖြစ်တယ်အသွင်ယူပြီးတော့သူတို့ထောက်လိုက်ရည်လိုပဲကျွန်တော်တို့လည်းအများကြီးရှိနေပါတယ်အများကြီးအသွင်ယူထားပါတယ်ဒါပေမဲ့ကျွန်တော်ပြောသလိုပြည်သူကထမှရမှာပြည်သူကအုံနဲ့ကျင်းနဲ့ဝုန်းနဲ့ဆန္ဒပြပွဲတွေနဲ့ဝုန်းနဲ့ပြန်ထလာရင်ကျွန်တော်တို့အသွင်ယူထားတဲ့လူတွေအလုံးပေါ်လာမှာအဲဒါကြောင့်ကျွန်တော်ပြောတယ်လေအုတ်ကြီးတော်လာရင်းနဲ့အတူပြည်သူတွေအုံကြွမှရမှာပြည်သူတွေအုံကြွမှမြို့ထဲမှာစိတ်ဝင်နေတဲ့ကျွန်တော်တို့ရဲ့လူတွေလည်းပါလာပါဒါရန်ကုန်မြို့ထဲမှာရန်ကုန်မြို့ထဲမှာအခုကျွန်တော်တို့ရဲ့လူတွေတကယ်ရှိနေတယ်ဆိုတာဒီနေ့ရဲ့စစ်စင်ရေးကသတိပြလိုက်တာအားလုံးမင်္ဂလာပါယေရှုပြောပြောယေရှုအများကြီးတင်ပါတယ်အုတ်ကြီးဒေါ်လာကြီးမှာအားလုံးပူပေါင်းပါဝင်ပေးကြပါအားလုံးမင်္ဂလာပါ